Welcome to the Voice of America in Burmese. သင်္ဂလာပဒခင်ပါခင်ဗျာအမေရိကန်ပြည်တော်စုမြို့တော်ဝါရှင်တန်ဒီစီကနေ2024ခုနှစ်မတ်လ25ရက်နေ့တနင်္လာနေ့မနက်ပိုင်း6နာရီကနေ9နာရီထိ VOE မြန်မာပိုင်းရုပ်သံစီစဉ်တွေကိုစတင်ထုတ်လွှင့်ပေးနေပါပြီ။ရေဒီယိုကလည်းလိုက်တိုမီတာ3249လိုက်လက်မီတာ190ပြည့် VOE ရဲ့ YouTube နဲ့ Facebook စာမျက်နှာတွေကလည်းကြည့်ရှုနားဆင်နိုင်ပါတယ်။ကျွန်တော်တမောင်သားမှာဂါဇာပြည်သူတွေစီကိုလူသားချင်းစာနာမှုအကူအညီတွေမပို့နိုင်အောင်လို့ပိတ်ပင်ထားတဲ့အပေါ်ကုလသမဂ္ဂအတွင်းမှုချုပ်ကအစ္စရေးကိုဝေဖန်လိုက်ပါတယ်။ရုရှားကိုပစ်လိုက်တဲ့ဒုံးကျည်ဟာယူကရိန်းမြောက်တန်းခွေတိုလာရုံတစ်ခုကိုထိပံခဲ့ပါတယ်။ဟေတီနိုင်ငံတွင်းပြည်ပခါတွေကြောင့်ပိတ်မိနေတဲ့ပြည်သက်နိုင်ငံသားတွေကိုကယ်ထုတ်ဖို့အထူးလေရင်ဆေးလွတ်မယ်လို့ပြည်သက်နိုင်ငံရဲ့ဌာနကပြောပါတယ်။အဲဒီလိုထိတ်တန့်ရောက်သတင်းတွေပြင်ဘန်ကောက်မြို့ကအထက်ချက်စက်ယုံကြီးကဆွမ်းဆန်စိန်လောက်လူဝဲမြောက်ကဟီရိုရှိမာအထိမ်းအမှတ်ရုပ်တုသတင်းဆောင်ပါတွေကိုလည်းနားဆင်ကြည့်ရှုကြရမှာပါ။အပတ်စဉ်အစီအစဉ်မှာတော့ Democracy ဆွေးနွေးကဥပမြမမီဒီယာမြင်ကွင်း ISP မြန်မာရဲ့မြင်ကွင်းချက်မှတ်စုများမြမပြည်မပေးစာနဲ့ထူးခြားစံပြသတင်းများအစရှိတဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်သွားဖို့ရှိပါတယ်။အခုရင်းဆုံးတော့ဒီကနေ့မနေ့ထိတ်တန့်ရောက်သတင်းတွေကိုနားလောင်ကပြောပြပါမယ်။ကြောက်ရွံ့ထိတ်လန့်နေကြတဲ့ဂါဇာဒေသပြည်သူတွေဟာငှက်မှုခေါမမှုတွေပါရင်ဆိုင်နေရတယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကသတင်းကဏ္ဍနဲ့မှာပြောပါတယ်။အဲ့ဒီလူတွေအတွက်လူသားချင်းစာနာမှုအကူအညီတွေကိုထပ်မပေါ်နိုင်အောင်ပိတ်ပင်ဟန်တာတာတွေကိုအစ္စရေးနိုင်ငံကသာဖယ်ရှားပြစ်နိုင်တယ်လို့လည်းပြောပါတယ်။အစ္စရေးနဲ့ဟာမတ်စ်တို့ကြားသတင်း၆ပတ်ကြာအပြည့်ရရေးဆွေးနွေးမှုတွေကို၆ခန်းအားပေးနိုင်ဖို့အီဂျစ်နိုင်ငံတာဝန်ရှိသူတွေနဲ့တွေ့ရောက်တွေ့ဆုံချိန်မှာအတွင်းရေးမှူးချုပ်ကအဲ့ဒီလိုပြောလိုက်တာပါ။အော်တိုဘာ9ရက်နေ့ကဟာမတ်စ်တို့ရဲ့ရက်ဆက်ဆုပ်စရာတိုက်ခိုက်မှုနဲ့တစ်စခန်းတွေဖမ်းသွားတဲ့လုပ်ရက်တွေဟာလုံးဝမယွင်ပြီးတော့အဲ့ဒီဖြစ်ရကြောင်းပါလက်စတိုင်းပြည်သူတွေကိုဝိုင်းပြီးတော့အပြစ်ပေးနေတာကတော့မဖြစ်သင့်ဘူးလို့လည်းပြောဆိုသွားပါတယ်။အီဂျစ်နိုင်ငံရဲ့နယ်စပ်ဂါဇာဒေသထဲကရာဖာမြို့တွေကိုစနေနေ့ကတွားရောက်ခဲ့တဲ့မစ္စတာဂူဒရက်စ်ကစာနာမှုအကူအညီတွေဝင်မလာနိုင်အောင်ဟန်တာထားတာဟာအလွန်ရက်ဆက်တဲ့စိတ်ဓာတ်ဖြစ်တယ်လို့လည်းပြောပါတယ်။ပိတ်ထားတဲ့နေဆက်ဂိတ်တွေတစ်ဖက်ချမ်းမှာစာနာမှုအကူအညီကားရန်ရှိကြီးကိုတွေ့ရပြီးတော့တခြားတစ်ဖက်မှာတော့ဆာလောင်ငှက်မှုနေကြတဲ့လူတိုင်းရှိကြီးကိုမြင်ခဲ့ရပါတယ်လို့လည်းအတွင်းမှုချုပ်ကပြောပါတယ်။အမေရိကန်ရဲ့ကန့်ကွက်နေတဲ့အကြားကာဇာဒေသမှာတိုက်ပွဲတွေပြင်းထန်နေပြီးတော့ကာတာမှာအဖြစ်ရရေးဆွေးနွေးပွဲကျင်းပနေချိန်မှာအတွင်းမှုချုပ်ရဲ့မတ်ချက်စကားထွက်လာတာဖြစ်ပါတယ်။ရုရှားကပစ်လိုက်တဲ့မစ်ဆိုင်တုံးဟာယူကရိန်းမြေအောက်တန်းငွေတူလောင်ယုံ UGS ကိုတနင်္ဂနွေနေ့ကလာရောက်ထိမှန်ခဲ့ပါတယ်။တာဟာယူကရိန်းရဲ့စွမ်းအင်ကဏ္ဍကိုရုရှားရဲ့မီဇိုင်တုံးနောက်ဆုံးလာရောက်ထိမှန်တာလည်းဖြစ်ပါတယ်။ဒုံးထိမှန်လို့ပျက်စီးခဲ့ရတဲ့နေရာတွေကိုပြင်ဆင်နေပြီလို့ Nafto Gas Company အမှုဆောင်ညွှန်ကြားရေးမှူး Oleksiy Chernomshov ကပြောပါတယ်။တန်းငွေတွေကိုမြေအောက်ခနဲ့နဲ့မှတိုးလောင်ထားတဲ့အတွက်အခြေအနေသိမ်းမဆိုးပါဘူးလို့သူကပြောပါတယ်။သူရဲ့ Facebook စာမျက်နှာမှာရေးထားတာပါအဆောက်အုံရဲ့အပေါ်ရန်လောက်သာပျက်စီးသွားပြီးတော့အရန်တန်းငွေတွေလက်တလုံးလိုအပ်ချက်အတွက်လုံလုံလောက်လောက်ရှိထားပါတယ်လို့လည်းပြောပါတယ်။ရုရှားရဲ့ပြင်းထန်တဲ့တိုက်ခိုက်မှုကြောင့်နိုင်ငံအခြေခံအဆောက်အုံတွေထိခိုက်ပျက်စီးနေရတယ်လို့ယူကရိန်းသမ္မတဗလာဒီမီယာဇလန်စီကညစဉ်ဗီဒီယိုမိန့်ခွန်းမှာပြောပါရယ်ပြစ်ခဲ့တဲ့တနင်္လာနေ့ကစပြီးတော့တစ်ပတ်အတွင်းရုရှားအကြမ်းဖက်သမားတွေပြစ်ခတ်ခဲ့တဲ့မစ်ဆိုင်တုံးအလုံးပေါင်းက190လောက်ရှိပြီးရှာဟက်ဒရုန်းယာဉ်က140လောက်ရှိတယ်လို့လည်းဆိုပါရယ်ပတ်ထိန်တပ်ဘုံးကအလုံး900လောက်နဲ့လည်းတိုက်ခိုက်ခဲ့တယ်လို့ရုရှားတို့နနစ်ကျော်တိုက်ခိုက်မှုအတွင်းတိုက်ခိုက်မှုမလုပ်တဲ့သတင်းပတ်တစ်ပတ်မှမရှိခဲ့ဘူးလို့လည်းသမ္မတဇလန်စီကပြောဆိုသွားပါရယ်ဟေတီနိုင်ငံမှာပြည်တွင်းပဋိပက္ခတွေကြားအကအကွယ်အမဲ့ဆုံးဖြစ်နေကြတဲ့ပြည်သက်နိုင်ငံသားတွေကိုခေါ်တော့ဖို့အထူးလေရင်ဆစ်လို့မယ်လို့ပြည်သက်နိုင်ငံခြားရေးဌာနကတနင်္ဂနွေနေ့မှာပြောပါရယ်နိုင်ငံရဲ့ပဋိပက္ခတွေကြောင်းမြို့တော်ပို Prince မှာပြန်တန်းနေတဲ့လေရင်ခရီးစဉ်တွေရန်နာသွားပြီးတဲ့နောက်ပြည်သက်အစိုးရကအခုလိုကြေညာလိုက်တာပါအခြေအနေတွေယိုယွင်းလာနေပေမဲ့လည်းပို Prince မြို့ကပြည်သက်တန်ယုံကိုတော့ဆက်လက်ဖွင့်လှစ်ထားသလိုပြည်တွင်းကပြည်သက်အတိုင်းဝိုင်းကိုတန်ယုံဝန်ထမ်းတွေကအပြည့်အဝဆက်လက်ကူညီနေတယ်လို့လည်းကြေညာချက်မှာဖော်ပြထားပါရယ်ဟေတီနိုင်ငံမှာပြည်သက်နိုင်ငံသား1100လောက်နေထိုင်နေကြပြီးတော့အများစုကနှစ်နိုင်ငံနိုင်ငံသားခံယူထားကြတယ်လို့လည်းဆိုပါတယ်။တင်နှင်းငွေတွေနေမှာစတင်စီလုံးမဲ့အထူးလေရင်ကိုပြည်သက်ကာကွယ်ရေးဝန်ကြီးဌာနကတာဝန်ယူဆောင်ရမယ်လို့ပြောပါတယ်။ဟေတီနိုင်ငံထဲကထွက်ခွာခြင်းနဲ့သူတွေတန်ယုံကိုဆွတ်ရဖို့နိုင်ငံခြားရေးဌာနကအကြံပြုထားပေမယ့်လို့လူဘလောက်ရှိတယ်လဲဆိုတာကိုတော့ပြောမထားပါဘူး။ပို့တူပရင်စ်မှာဖေဗရူလာအနောက်ပိုင်းကစတင်ခဲ့တဲ့လမ်းပေါ်ထွက်ဆန်တိုက်ပွဲတွေအခုထိပေါ်ပေါက်နေပြီးတော့ဝင်းကြီးချုပ်အေရီယယ်ဟန်ရီမလာဆမ်းမာပဲရာထူးကနှုတ်ထွက်ခဲ့ရတာဖြစ်ပါတယ် V
VOA American တန်မနေ့ဖက်မြန်မာဘာသာအစီအစဉ်တွေကိုမနေ့6နိုင်ကနေ9နိုင်အထိ92.32kHz 9335နဲ့9383ညာ92.69kHz 6153ညာပထမနိုင်ဝက်မှာလိုင်းလံမီတာ190kHz 1505ရောင်းပြီးထုတ်လွှင့်ပြနေပါတယ်ခင်ဗျာ VOA မြန်မာပိုင်းရဲ့တနင်္လာနေ့မနေ့ခင်အစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်တောင်တရုတ်ပင်လယ်ပြင်သနာကျောက်တန်းအနီးဖိလစ်ပိုင်၆ပိုင်ရဲ့တင်မော်ဒဇင်ကိုတရုတ်ကမ်းခြေဆောင်တပ်ကမီးသတ်ပိုက်နဲ့ထိုးခဲ့တဲ့အတွက်ဖိလစ်ပိုင်တပ်ဖွဲ့ဝင်၃ဦးဒဏ်ရာရရှိခဲ့တယ်လို့မနီလာအမျိုးသားလုံခြုံရေးအကြံပေးကသတင်းဂရင်းနေမှာပြောပါရတယ်။ Second Thomas Shaw ဂျွန်နာမှာကြောက်ချရန်နာထားတဲ့ဖိလစ်ပိုင်ရေးသက်တင်မော်ဒဇင်အတွက်ရိတ်ခါလာဖို့တဲ့အချိန်မှာစနေနေ့ကအဲ့ဒီလိုထိတ်တိုက်သွေးမှုကြောင့် Unizer May 4တင်မော်အကြီးအကျယ်ထိခိုက်ပျက်စီးခဲ့ရတယ်လို့ဖိလစ်ပိုင်အစိုးရကပြောပါရတယ်။တောင်တရုတ်ပင်လယ်ပြင်ရေပြင်းနဲ့နမိတ်အာလုံးနီပါကိုသူပိုင်အဖြစ်တရုတ်တို့ကပြောဆိုနေတဲ့အတွက်ဖိလစ်ပိုင်အပါအဝင်ရေပြင်းနဲ့နမိတ်ပိုင်ဆိုင်ကြောင်းပြောဆိုထားကြတဲ့အခြားတိုင်းပြည်တွေနဲ့ပါအငင်းပွားနေတာပါဖိလစ်ပိုင်အမျိုးသားလုံခြုံရေးအကြံပေးအရက်ဒိုအန်ဒိုကစနေနေ့ကဖြစ်ရကြောင်းရေသက်တင်မောသား၃ဦးထိခိုက်ဒဏ်ရာရခဲ့ကြောင်းပြောပါတယ်ကန်းချေဆောင်တင်မောပေါ်မှာထိခိုက်ဒဏ်ရာရခဲ့တဲ့တပ်သားတွေကိုကုသပေးခဲ့တယ်ဆိုပေမဲ့လို့ဘလောက်အတိုင်းတာတိထိခိုက်သွားသလဲဆိုတာကိုတော့မပြောပါဘူးမတ်လ9ရက်နေ့တုန်းကလည်းတရုတ်ကမ်းခြေဆောင်တပ်ကမိသက်ပိုက်တွေနဲ့ထိုးပြီးတော့တိုက်ခိုက်ခဲ့တဲ့အတွက် Unizer May 4တင်မော်တာ4ဦးထိခိုက်ဒဏ်ရာရခဲ့ပါသေးတယ်။ဖိလစ်ပိုင်နဲ့အပြန်အလှန်ကာကွယ်ရေးစာချုပ်ချုပ်ဆိုထားတဲ့အမေရိကန်နိုင်ငံကတော့တရုတ်တို့ရဲ့တိုက်ခိုက်မှုကိုပြစ်ထင်ရှုံချထားပါတယ်။အာဖဂန်နစ္စတန်နိုင်ငံမှာအင်ထောင်ရေးဖောက်ပြန်တဲ့အမျိုးသမီးတွေကိုလူကြားထဲမှာကြောက်ခဲနဲ့ပစ်ပေါက်တာမျိုးအပါအဝင်အစ္စလာမစ်ရာဇဝတ်တရားစီရင်ရေးစနစ်ကိုကျင့်သုံးသွားမယ်လို့အစိုးရဝါဒီတာလီဘန်အစိုးရခေါင်းဆောင်ကပြောပါရယ်အစိုးရအဖွဲ့ရဲ့တာဝန်ဟာရှရီယာနဲ့အစ္စလာမ်အရှင်မြတ်ရဲ့ဟာဒုတ်ဥပဒေကိုကျင့်သုံးဖို့ဖြစ်တဲ့ဆိုပြီးတော့ဟီဘာတူလာအခွန်ဇာဒါကသူ့ရဲ့နောက်ဆုံးအတန်းမိန့်ခေါ်မှာပြောဆိုထားတယ်လို့တာလီဘန်အရာရှိတွေကပြောပါရယ်နိုင်ငံရေးဌာနချုပ်လည်းဖြစ်တာလီဘန်တို့စတင်ပေါ်ပေါက်ရာသမိုင်းဝင်နေရာတစ်ခုလည်းဖြစ်တဲ့နိုင်ငံတောင်ပိုင်းကန်ဒဟာမှာအနေများတဲ့တာလီဘန်ခေါင်းဆောင်အခွန်ဇာဒါကအဲ့ဒီမိန့်ခွန်းကိုဘဲကနေပြောဆိုခဲ့တာလဲဆိုတော့ကိုတော့တာလီဘန်အရာရှိတွေကမပြောပါဘူးအမေရိကန်ဦးဆောင်တဲ့အနောက်မဟာမိတ်နိုင်ငံတွေကတပ်ဖွဲ့တွေဟာအနည်း20ကြာတပ်ဆွဲထားတဲ့အာဖဂန်ကနေပြန်လဲရုပ်သိမ်းခဲ့တဲ့2023ခုနှစ်အောက်တိုဘာလထဲမှာပဲဒီမိုကရေစီနှီးကြာရွေးချယ်သိမ်းမြောက်ထားတဲ့အစိုးရကိုဖယ်ရှားပြီးတော့တာလီဘန်တို့ကပြန်လဲအာဏာရုပ်အုပ်ချုပ်နေတာဖြစ်ပါတယ်အဲ့ဒီအချိန်ကလေးကတာလီဘန်တို့ကအာဏာပိုင်တွေဟာအမျိုးသမီးတွေအပါအဝင်ခိုးမှုဓမြမှုနဲ့ကိုကျင့်တိတ်ခါဆိုင်ရာရာဇဝတ်မှုအဖြစ်ကျူးလွန်ခဲ့သူယာနဲ့ချီကိုအာဂဇာကွင်းထဲကလူထောင်ချီရှေ့မှာကျင်းတန်းတွေပေးခဲ့ပါတယ်။လူတက်မှုနဲ့ပြစ်မှုထင်ရှားသူအမျိုးသား၄ဦးထပ်မံတို့ကိုလည်းတာလီဘန်တရားရုံးကလူရှေ့မှာတည်တံပေးခဲ့ပါတယ်။အာဖရိကတိုက်တောင်ဘက်ဆွန်ကမာလဝီနိုင်ငံရဲ့ပြည်နယ်28ခုထဲက23ပြည်နယ်မှာမိုးခေါင်ရေရှားပြီးတော့လူသားချင်းစာနာမှုအကူအညီဒေါ်လာတန်200ကျော်ဖို့အရေးပေါ်လိုအပ်နေတယ်လို့သမ္မတကပြောပါတယ်။မာလဝီနိုင်ငံဟာအယ်လ်နီညိုအပူလိုင်းနဲ့ဆက်ဆက်ပြီးတော့မိုးခေါင်ရေရှားမှုတားရှိလာတဲ့အတွက်စာနာရိတ်ခါထုတ်လုပ်မှုထိခိုက်လာတဲ့နောက်ထပ်နိုင်ငံတစ်ခုလည်းဖြစ်ပါတယ်။အိနီချင်းဇမ်ဘီယာနိုင်ငံမှာလည်းတနင်္ဂနွေလုံးမိုးခေါင်ရေရှားမှုတဘာဝဘေးဒဏ်ကြောင့်အစိုးရတဘာဝဘေးဒဏ်ခံရရတယ်လို့အစိုးရကကြေညာလိုက်ပြီးသလားအကြမှာပဲမာလဝီနိုင်ငံကအခုလိုလိုက်ပြီးတော့ကြေညာတာဖြစ်ပါတယ်။ဒါအပြင်ဇင်ဘာဘွေနိုင်ငံမှာလည်းစိုက်ပျိုးသီးနှံတွေထိခိုက်ပျက်စီးနေရပါတယ်။အယ်လ်နီညိုအပူလိုင်းရဲ့တည်ရောက်မှုကြောင့်အာဖရိကတိုက်တောင်ပိုင်းနိုင်ငံတွေမှာငတ်မို့ခေါင်းမမို့ဘေးစိုက်နိုင်ခြေရှိတယ်ဆိုပြီးတော့ကမ္ဘာစာနာရိတ်ခါအစီအစဉ် WFP ကမနစ်နောက်ပိုင်းမှာပြောဆိုထားတာပါ။အခုလိုတဘာဝဘေးနဲ့မကြုံရခင်ကတည်းကအာဖရိကအလဲပိုင်းနဲ့တောင်ပိုင်းနိုင်ငံတွေမှာလူပေါင်းတန်90လောက်ဆန္ဒရိတ်ခါရှာပါမှုနဲ့ရင်ဆိုင်နေရတယ်လို့ WFP ကပြောပါတယ်။ American ကုညရေး Agency USA ကလည်း El Nino အပူလိုင်းတန်ကြောင်အပါအဝင်2024ခုနှစ်နစ်ဆန်ပိုင်းမှာပဲအာဖရိကတိုက်တောင်ပိုင်းနိုင်ငံတွေမှာလူပေါင်းတန်90ကျော်ဆန္ဒရိတ်ခါအရေးပေါ်လိုအပ်လိမ့်မယ်လို့ပြောဆိုထားတာဖြစ်ပါတယ်။ဒီနေ့လာနေနောက်ဆုံးရသတင်းတွေကိုနားလောင်ကကြေညာပေးခဲ့တာပါအခုတော့သတင်းစောက်ပါတွေကိုကြားကြရပါတော့မယ်နယူးယောက်မြို့တော်ကဟီရိုရှိမာအမှတ်ရရုပ်တုအကြောင်းမပြောမီထိုင်းသတင်းတပုတ်နဲ့စတင်ပါတယ်ထိုင်းနိုင်ငံဘာကောက်မြို့ဖက်ကဆာနမ်မဂျီဘော်ကနိုင်ယာထဲချုပ်ဆက်ယုံမှာမြန်မာပြည်သားတွေစုပေါင်းပြီးစွန့်ဆန်စိမ့်လောင်းလူပွဲကြီးကိုမတ်လ24ရက်ကစီစီကကကျင်းပခဲ့ကြပါတယ်ဘလို့အခက်အခဲတွေပဲရှိရှိဆယ်စုတည်းတစ်ခုကျော်နှစ်စင်မပြတ်ကျင်းပခဲ့ကြတဲ့ဒီလူပွဲအကြောင်းကိုပတ်ညွညွတွေကတင်ပြပေးသွားမှာပါ
ngan nwe ne tu myama yo ya a pyin sin nwe ne si si ga ga twei ni ya de a khan na ga ro myama pi da boudda ba da win ne ye ba da yi a khan na de khu phit de swan san chain law nu pwe ne myama na ngan ga 16 ba myaw tipitaka sia ro ji pu so pwe a khan na be phit par de ဒီမှာကြတော့သူကစက်ရုံရဲ့တထေးနဲ့ရောညှိနှိုင်းရတာပေါ့နော်စက်ရုံရဲ့တထေးကခွင့်ပြုချက်ရပြီဟေးဆိုလို့ရှိရင်အပြင်ကတာဝန်ကိုဒီတာဝန်ရှိတဲ့အစိုးရတွေကတော့တိတ်ပြီးတော့ပြဿနာမရှိစက်ရုံပိုင်းကနေကတာဝန်ယူလေးပါတယ်အဲအကြောင်းမလို့ကတိတ်ပြီးတော့အခက်ခဲမရှိပါဘူးစက်ရုံအလုပ်သမားတွေလည်းရှိပါတယ်ပြီးတော့ကျန်တဲ့ဘေးနားမှာရှိတဲ့ဒီဖက်ကဆယ်လမ်းတစ်လျှောက်မှာဒီနားဒီဘန်ကောက်မြို့တစ်ခွင်မှာရှိတဲ့အဲ့တော့ဒီမားရီအကောင်လုံးလာရောက်ပူဇော်ခွင့်ရှိပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်အခုဘယ်လိုပြောမလဲထိုင်းနိုင်ငံမှာရောက်ရှိနေတဲ့တန်ခါတော်များရဲ့ပညာတော်တင်သေးပေါ့နော်ကျွန်တော်ဝတ်ထုငွေလူခဲ့ပါတယ်လို့မားလာတဲ့ကြမှာအခုလိုမျိုးပေါ့အပြေးလွားလေးအရောက်လာပြီးတော့လောင်းလူရတဲ့အတွက်အမတမပီတိဖြစ်ပါတယ်အမတမလည်းဝမ်းမြောက်ပါတယ်ပေါ့နော်တိပိတိကဆရာတော်လည်းပါတယ်ဆိုတော့အမတမအတိုင်းတဲ့အလွန်ပေါ့နော်ပီတိဖြစ်ပါတယ်ဝမ်းမြောက်ဝမ်းသာလည်းဖြစ်ပါတယ်ပေါ့နော်ကျေနွမ်းမိပါတယ်ပေါ့အလုံလုံနေကြတဲ့မြန်မာပြည်သားအလုံသမားတွေနဲ့အနီးနားတဝိုက်မှာနေထိုင်ကြတဲ့မြန်မာပြည်သားတွေစုပေါင်းပြီးဒီလိုဘာသာရေးဖွဲ့တော်တွေကိုကျင်းပခဲ့တာအခုဆိုရင်ဆယ်စုနှစ်တခုကျော်လာပါပြီ။တရားကတော့ဆွန်းလောင်းပွဲကတော့တတိယအကြိမ်ပေါ့။တကယ်တမ်းကျွန်တော်လှုပ်လာတာကတော့အကုန်လုံးပေါင်း12နှစ်ကျော်73နှစ်ရှိပြီ။အခုလိုပွဲတွေလှုပ်လာတာတစ်နှစ်မှာဒီဆက်ရုံမှာဆိုလို့ရှိရင်ဒီနိုင်ငံဆက်ရုံမှာဆိုလို့ရှိရင်တစ်နှစ်ကိုတစ်ထည့်ကနေပြီးတော့3ပွဲခွင့်ပြုပေးထားတယ်။နော်ဝါဆိုပွဲရှိတယ်ကထိန်ပွဲရှိတယ်ပြီးရင်ဘုလိုဆွန်လောင်းပွဲရှိတယ်ဒါတနှစ်ကို3ပွဲတစ်ထင်းနဲ့ကျွန်တော်ဒီဆက်ရုံမှာကျွန်တော်ဆက်ရောက်ခဲ့တဲ့အချိန်ကစပြီးတော့ကျွန်တော်ခွင့်တောင်းခဲ့တယ်အဲ့ဒီအတွက်ကြောင့်တစ်ထင်းကလည်းခွင့်ပြုတယ်လူသမားတွေပျော်ရွှင်စေဖို့အလုပ်သမားတွေကုသိုလ်တွေရစေဖို့အတွက်ကိုတစ်ထင်းကလည်းခွင့်ပြုထားတာဖြစ်တဲ့အတွက်ကြောင့်အရင်တော့ကလည်းဒီမှာရှိတဲ့လူသမားတွေနဲ့ပျော်ပျော်ရွှင်ရွှင်အခုလိုမျိုးကုသိုလ်ပွဲတွေမှာဆင်နွှဲကြတယ်အခုလိုဒီမှာပြည်သားတွေရောက်လာတဲ့အချိန်မှာလည်းကျွန်တော်တို့ကထပ်ပြီးတော့အဲ့ဒါရောက်လာတဲ့မြန်မာပြည်သားတွေစိတ်ဆင်းရဲမှုတွေပြေပျောက်စေအောင်ကုသိုလ်ရေးတွေနဲ့ကျွန်တော်တို့ကဒါဒီအပူတွေကိုနှစ်သိမ့်ပေးရတာပေါ့ဗျဟုတ်ကဲ့မြန်မာပြည်သားတွေဟာတိုင်းတစ်ပါးမှာဖြစ်ပေမဲ့လည်းဥပဒေနဲ့အညီနေထိုင်ကြတဲ့အခါအခုလိုတာရင်နာရေးပွဲတော်တွေနဲ့အခမ်းအနားတွေကိုလွတ်လွတ်လပ်လပ်စီစီကားကားကျင်းပနိုင်ကြပါတယ်။ဒါအပြင်မြန်မာပြည်မှာကြာရင်ခဲ့တဲ့မိသားစုတွေဆွေမျိုးသားချင်းတွေနဲ့တငယ်ချင်းအပေါင်းအသင်းတွေအတွက်လည်းကြုံတွေ့နေကြရတဲ့အခက်အခဲဒုက္ခဆင်းရဲအပေါင်းကကင်းဝေးလွတ်မြောက်နိုင်ဖို့လေကုသိုလ်ကောင်းမှုလှူဒါန်းမှုတွေပြုပြီးအများကြီးဆုတောင်းပေးကြပါတယ်။ဒါအပြင်ဒီအလှပွဲမျိုးတွေကိုကိုယ့်ရေကိုယ့်မြင်မှာကိုယ့်မိသားစုနဲ့အတူပျော်ပျော်ရွှင်ရွှင်လွတ်လွတ်လပ်လပ်ကျင်းပခြင်းကြတယ်လို့လေအလှပွဲကိုတက်ရောက်လာသူတိုင်းကပြောဆိုကြပါတယ်ရှင်။ကျွန်မညဉ့်ညွန့်လွင်ပါ။မြချာသိမီကဟောလိဝုဒ်အကယ်ဒမီအကောင်ဆုံးရုပ်ရှင်ဇာတ်ကားဆုရအိုပန်ဟိုင်မာဟာအမှုမြုပ်ဘုတ်ကိုထုတ်လုပ်ဖို့အတွက်ပထမဦးဆုံးစ조사ခဲ့တဲ့ဦးဆောင်ခဲ့တဲ့ရောဘတ်အိုပန်ဟိုင်မာရဲ့အကြောင်းကိုကြိုက်ကူးထားတဲ့ဇာတ်ကားဖြစ်ပါတယ်။အိုပန်ကငယ်ဘဝမှာကြီးမြင့်ခဲ့တဲ့အမေရိကန်နိုင်ငံနယူးယောက်မြို့မဟာတန်အရမရှိတော့ဟီမိုရှိမာမြို့ကအမှုမြုပ်ဘုံတန်တင်ခဲ့တဲ့စိတ်ဝင်စားစရာရုပ်ထုတစ်ခုကိုလည်းတွေ့ရှိနိုင်ပါတယ်။ Vanji Mastrov ကသတင်းပေးပို့ထားပါတယ်။နားလည်ကပြောပြပေးမှာပါ။အမှုမြုပ်ဘုံရဲ့ဖခင်ကြီးလို့မကြာခဏတင်စားခေါ်ဝေါ်ခံရတဲ့ Robert Oppenheimer ဟာအမေရိကန်ပြည်ထောင်စုနယူးယောက်မြို့မဟာတန်အရမမွေးဖွားကြီးပြင်းခဲ့ပြီးတော့အိမ်အမတ်155 Riverside Drive မှာနေထိုင်ခဲ့ပါတယ်။သူရကဘာစီကြီးအဆုံးသတ်သွားစေခဲ့တဲ့ဟီရိုရှိမာမြို့ကနျူကလ িয়ার ဘုံးကျရောက်ပောက်ခွဲခဲ့တဲ့အချိန်မှာရှိနေခဲ့တဲ့ရုပ်တုတခုလဲမဟန်တန်အရက်မှာရှိနေတာပါရုပ်တုထားရှိရာနယူးယောက်ဘူဒစ်ချာချ်ကတိတ်ခါတော်ရဆရာတော်ကတ်ရိုက်ကအခုလိုရှင်းပြပါတယ် Statue was facing the blast and you can see the discolorization on the bottom here that ဒီရုပ်တုကပောက်ကွဲမှုဖြစ်တဲ့ဘက်ကိုမျက်နှာမူနေခဲ့တာပါဟောဒီအောက်ဘက်ပိုင်းနားမှာအယောင်တွေပြောင်းနေတာကိုမြင်တွေ့နိုင်ပါတယ်အဲ့ဒီနားကလည်းပေါက်ကွဲမှုကြောင့်ဖြစ်ခဲ့ရတာပါဂျပန်ဗုဒ္ဓဘာသာဖုံးတော်ကြီးတစ်ပါးဖြစ်တဲ့ရှီရန်ရှိုနင်ရုပ်တုဟာဟီရိုရှိမာမြို့ပေါ်အမှုမြုပ်ဘုံကျရောက်ပေါက်ကွဲတဲ့ဗဟိုချက်နဲ့1ကီလိုမီတာခွဲလောက်မှာရှိနေခဲ့တာဖြစ်ပါတယ်အဲ့ဒီရုပ်တုကို1950ပြည်လုံးနဲ့မှာနယူးယောက်မြို့ကိုရွှေ့လာခဲ့တာပါဒီရုပ်တုဟာအခုတော့ကမ္ဘာညဉ့်ညဉ့်ရဲ့အမတ်တင်ဂီတာတစ်ခုအဖြစ်ရှိနေပါတယ်late 40s when they started forming the United Nations Japan wanted to have an offering ကုလသမဂ္ဂကိုစတင်ဖွဲ့စည်းခဲ့တဲ့1940ပြည်လွန်နှစ်နှောင်းပိုင်းဂျပန်နိုင်ငံကငြိမ်းချမ်းရေးအတွက်သူ့ဘက်ကတခုခုကိုကမ်းလှမ်းဖို့စိတ်ဆန္ဒရှိနေခဲ့ပါတယ်ဟီရိုရှိမာမြို့နယ်ပြည်သူတွေကလည်းဒီရုပ်တုဟာစိတ်ပိုင်းဆိုင်ရာအတွက်ရောအတိတ်ပဲဖွင့်ဆိုမှုအတွက်ပါအလွန်သင့်တော်တယ်ဆိုပြီးကုလသမဂ္ဂကိုဖေးပို့ခဲ့ကြတာဖြစ်ပါတယ်အဲ့ဒါကမူလရည်ရွယ်ချက်ဖြစ်ပါတယ်
ကုလသမဂ္ဂမှာဒီရုပ်တုကိုထားဖို့နေရာမရှိတဲ့အတွက်နယူးယောက်ဘုဒ္ဓစ်ချာ့ချ်ကလက်ခံထားတာဖြစ်ပါတယ်နောက်ထပ်တိုက်ဆိုင်မှုတစ်ခုကတော့နယူးယောက်ဘုဒ္ဓစ်ချာ့ချ်ကလည်း Oppenheimer နေခဲ့ဖို့တဲ့ Riverside Drive လမ်းမကြီးပေါ်မှာရှိနေတာဖြစ်ပါတယ် New York we've gotten a lot of interest in the statue because of the release of the movie ရုပ်ရှင်ထွက်လာပြီးနောက်ပိုင်းနယူးယောက်မြို့မှာဒီရုပ်တုကိုအတော်စိတ်ဝင်စားလာကြပါတယ်ဒါစိတ်ထိတ်ခိုက်စရာကောင်းတယ်လို့ထင်ပါတယ်ဒါအတန်းပြန်ချိန်ခွင်ရှာညှိတာလည်းဖြစ်ပါတယ်ရုပ်တုကိုလာကြည့်ကြတဲ့လူတွေစိတ်တန်ရာနဲ့ပတ်သက်လို့တော့ခံစားချက်ချင်းတူကြပါတယ်အနုမျိုးပုံရဖခင်ကြီး Oppenheimer ရဲ့ငယ်ဘဝနဲ့အိမ်နဲ့ဒီရုပ်တုတို့နိနိကကရှိနေကြတဲ့ထင်ရှားတဲ့သင်္ကေတကတော့အနုမျိုးပုံရဲ့အနည်းကြီးလာတဲ့တရားမှုဟာလက်တကားမှာရှိနေတယ်ဆိုတာပါပဲလို့လဲသိခါရောရဆရာတော် Ryan ကပြောဆိုသွားပါတယ်မသေးချာမရေရာမှုတွေနဲ့ပြည့်နှက်အပြောင်းအလဲတွေများတဲ့ကဘာကြီးမှာကျမတို့ကြားတယ်လို့မြင်တယ်လို့ဖြစ်မလာတဲ့အခါအမှန်တရားကိုရှာဖွေကြရပါလေ။တည်င်းကိုတပိုင်းတစပဲကြားသိရတဲ့အခါအယုတ်အကြီးမဲ့သွားနိုင်ပါတယ်။အချက်အသေးကာလတွေမှာကျမတို့ရဲ့အိမ်မက်တွေမျောလင်းချက်တွေပိုကောင်းတဲ့မနှက်ဖြန်တွေကိုတောင်းကြမိတာတွေကသတင်းလွတ်လပ်ခွင့်ပေါ်မှာမူတည်နေပါတယ်ကျမတို့ VOA ကအန်ဒီရဲ့ဂျားကသတင်းတွေကိုတင်ဆက်ပေးနေပါတယ်ကဘာကြီးနဲ့ချိတ်ဆက်ပေးပြီးအမှန်တရားကိုစောင့်ခြင်းပေးနေပါတယ် VOA America အတန်းကသတင်းမှန်တွေကိုဗတ်ပေါင်းစုံကတင်ပြပေးနေပါတယ်ရှင်ခုတော့ပတ်စဉ်စီစဉ်တွေကိုစတင်ပါတော့မယ်ဆရာနာသိန်းတော်ကိုစတင်တဲ့လှူရှားမှုသမိုင်းမှာမျက်မြင်သက်သေအဖြစ်အချက်လက်တွေကိုသတင်းမှတ်တမ်းယူနိုင်တဲ့အတွက်ဂုဏ်ယူမိတဲ့အကြောင်း NBA အဒီရာချုပ်ကိုချေပိုင်းကပြောပါတယ်မြို့ပြဆန္ဒပြပွဲတွေကနေစစ်ကောင်းစီကိုလက်နက်ကင်တိုက်ပွဲတွေအထိသတင်းရယူနေသူပြင်းနီးပြည်နယ်လက်ရှိတိုက်ပွဲနေရာတွေမှာရောက်ရှိနေတဲ့မြန်မာ Press Photo Agency NBA 2000လက်ဖြစ်တဲ့အဒီရာချုပ်ကိုချေပိုင်းကိုမတ်အင်ဂျင်နိုင်ကခုလိုမေးမြန်းထားပါတယ်ဆိုင်ရရနဲ့ဆက်ချက်တယ်ဆိုတော့ဆေးရုံပေါ့နော်လက်ဤဆေးရုံကိုဖုံးကျဲတာပေါ့နော်10 နာရီ10မိနစ်လောက်ကဖုံးကျဲတာပေါ့ဘုံကျဲတယ်နှစ်ခါကျဲတယ်ပေါ့နော်ပမာတစ်ချိန်ပြီးနောက်တစ်မိနစ်20လောက်မှတစ်ချိန်ပေါ့နော်10နာရီခွဲမှတစ်ချိန်နှစ်ချိန်ကျဲတယ်အဲဥစားကျွန်တော်တို့ဓာတ်ပုံသွားရိုက်တာရိုက်တော့ရိုက်နေနေပဲရိုက်နေနေပဲလင်းလာတယ်လင်းလာတယ်ဆိုတော့ကျွန်တော်တို့အမအင်တာဗျူးကိုလူတွေရှာတယ်အင်တာဗျူးကိုလုပ်နေတယ်ပေါ့နော်လူတရားကိုအဲမြင့်မြင့်သက်သေတရားအင်တာဗျူးကိုလုပ်နေနေတယ်နေ့တော့ထွက်ပြေးရပေါ့နော်ထွက်ပြေးရအဲလို try ball တွေပါတဲပြီးနေအ try ball ကြီးကင်ကင်မိုက်ကင်ပြေးရလင်းရကျွန်တော်တို့ဆေးရုံပြန်လာကျဲတယ်ထင်တာပေါ့နော်အကျဲတော့ကျွန်တော်တို့ကလည်းအဘေးနာရှိတဲ့ဟိုဝစ်လို့ရတဲ့နေရာကြီးဝစ်ကြပေါ့ဝစ်ကြတော့အဲဆေးရုံအကျော်လေးမှာရှိတဲ့တောင်ကုန်းလေးတစ်ခုရှိရဲ့အနာတနေရာကိုလာကျဲရပေါ့နော်ဆိုတော့တစ်ခါကျဲသွားတော့ပြီးသွားပြီပေါ့ဒါပေမဲ့ဝဲပြီးတော့ပတ်ဝဲပြီးတော့သွားနေသေးတယ်သွားနေပြီးတော့နောက်5မိနစ်လောက်ကြာတော့5မိနစ်လောက်10မိနစ်လောက်ကြာတော့တစ်ခေါက်ပြန်ကျဲတယ်ပေါ့နော်အဲ့လိုရင်ပဲတစ်ခေါက်ကျဲတယ်ကျဲတယ်ကျဲပြီးတော့နောက်တစ်ခေါက်ကြာတော့ပြန်ဝဲတယ်ဝဲပြီးတော့မကျဲတော့ပဲပြန်သွားတယ်ပေါ့နော်ပမာတစ်ခါကတော့ဆေးုံကျဲတယ်မနက်ပိုင်းမှာညနေမှာတော့အဲဆေးုံနာနီနာရွာပေါ့နော်အဲစစ်ဘေးရှောင်ပေါ့နော်အဲစစ်ဘေးရှောင်စကန်တစ်ခုပေါ့အစကန်တစ်ခုကိုကျဲတယ်ပေါ့အဲစစ်ဘေးရှောင်စကန်နာမည်ကအာတစ္ဆာကုံစစ်ရှောင်စကန်ပေါ့နော်အဲ့ဒဲကိုကျဲတာအေးလေးဘုံကျဲတဲ့ဓာတ်ကတော့ဘလောက်ကြီးလဲရှင်ဘလောက်ခံရလဲအမရဲ့အိမ်တစ်လုံး10ဟိုလိုပြောရမယ်အိမ်တစ်လုံးလုံးတော့မွားစာကြီးသွားပြီအဲအိမ်နားမှာကြီးအဲပုံကြရနေနာအကောလုံးကဟိုဘယ်လိုပြောရမလဲတပြက်စီးနဲ့လဲလိုက်လို့ကောင်ပလင်းခါသွားမှာပေါ့နော်ဆိုတော့ဒီအုတ်တိုင်းနေတာလူမပြောနဲ့အုတ်တိုင်းနေတာအပေါက်တွေဖြစ်ပြီးဂျန်နေခဲ့ဆိုတော့ဒီတုတ်ပြားရေဆိုရင်အစာလေးတိတိလေးဖြစ်ပြီးအကောလုံးလွင့်ကုန်အဲ့နာကြားတဲ့အိမ်ရဲ့အဲကျွန်တော်တို့ခြေလန်းဆယ်လန်းလောက်မှာရှိတဲ့တစ်သားအိမ်တို့ဟာမျိုးဆိုရင်တစားစီဖြစ်သွားတာကျွန်တော်တို့ကိုယ်တိုင်တွေးလိုက်ရတဲ့ဘုံကျဲတဲ့ဟာပေါ့တော့ဒီလိုဘုံကျဲတိုက်ခိုက်တဲ့အကြောင်းဟိုအသေးပြောက်အနေထားနဲ့ဒီအခုစစ်ဆောင်တွေရဲ့အနေထားကိုဘယ်လိုရှိလဲရှင်
ဒီဘက်မှာတော့စေပေးရှောင်းနှစ်ယောက်ကတော့တေဆုံးတယ်အချို့နည်းနည်းထိခိုက်ဒဏ်ရာတော့ကြားတယ်ဗောနော်ဆိုတော့အတိအကျတော့ကျွန်တော်တို့ကိုယ်တိုင်လည်းမြေပြင်ရောက်ခဲ့ပြင်မဲ့အဲမီးရမဲ့လူတွေကမရှိနေဘူးဗောဗျာအခုကျွန်တော်တို့သွားတဲ့အချိန်ဆိုဒုတိယအချိန်ဘုံကျဲခံရတော့ပိုဆိုးတာဗောနော်အဲ့မှာရှိတဲ့ဟိုစစ်ရှောင်းဒုက္ခတွေရဲ့အနေအထားဗောနော်အဲ့ဒါတွေကအခုကဘယ်လိုအခြေအနေရှိလဲစစ်ရှောင်းတွေကတော့နေရာသူကိုအစုနဲ့ကိုသူကိုဟိုဟိုဟာနဲ့ကိုပေါ့နော်စစ်ဆောင်စခန်းတွေကဒီမှာအများကြီးရှိတယ်ခင်ဒီမှာအများကြီးရှိတဲ့အတွက်ဟိုတနီယာထဲမှာစစ်ဆောင်တွေကျွန်တော်တို့ကချင်းမှာမြင်ရလို့ခင်ဒီမှာမြင်ရလို့မျိုးမဟုတ်ဘူးအဲကိုအစုဖွဲ့နဲ့ကိုအစဉ်ပြေတဲ့နေရာလေးတောင်ကုန်းလေးဖြစ်ရှိုးလေးဖြစ်အမှဟိုအစုဖွဲ့လိုက်အစုဖွဲ့လိုက်ကိုအောင်နေကြတယ်ကိုနီးဆက်တဲ့ရွှေမျိုးရှိတဲ့ရွာလေးမှာသွားနေကြတယ်ပေါ့နော်ဟိုစစ်ဆောင်စခန်းကြီးဆိုအကြီးအဲ့လိုမျိုးမဟုတ်ဘူးဟိုပြောက်တော့ဒီပြောက်တော့လေးပဲဘာလို့ဆိုတော့အဲ့လိုအကြီးတဲ့လို့ရင်အခုစကောဒုက္ခသည်စခန်းမှာကျဲဝါဆိုသူဘုံကျဲရမလားဆိုရဲသူတို့ရဲ့ဘုံကျဲခံရမလားဆိုရဲသူတို့ရဲ့ဟိုဘယ်လိုပြောရမလဲဟိုစဉ်းစားချက်တွေရှိတယ်။ KNY မှာအခုဟိုအခုဆွဆွာပြောသူတို့စစ်ဆောင်နေတဲ့ဒေတာခန်ကြီးရဲ့အနေအထားမှာသူတို့လိုအပ်နေတဲ့အကူအညီကြတော့အဲ့ဒါကြီးကြတော့ဘယ်လိုအခြေအနေရှိလဲ။အခုအဲ့ဘက်မှာလူသားချင်းစာနာမှုအကူအညီတွေကိုရောက်နိုင်တဲ့အနေအထားမရှိလို့ဒေတာခန်ကြီးတော်တော်ဒုက္ခရောက်နေရတယ်ဆိုရဲသတင်းတွေလည်းထွက်နေတော့လေ။ကျွန်တော်ရောက်ခါစားတပတ်ဆိုရင်ရေတားလိုအပ်ချက်တွေရှိတယ်ရေနေရာတိုင်းမှာပေါ့နော်ရှိတယ်ဘာလို့ဆိုရေကဝယ်သုံးအောင်ဟောဆိုဝယ်မစစ်ဆောင်နေရာဝယ်မသုံးနိုင်ကြဘူးလीဆိုရေဝေးတဲ့နေရာဆိုပို့ပြီးတော့ဒုက္ခရောက်တယ်အဲရေဒုက္ခရောက်တယ်ဒါပေမဲ့အခုဒီတရက်နေ့မိုးရွာတော့ရေကတောက်ရေဒုက္ခရောက်မှာပေါ့နော်တောက်ရေချိုးရေပါပြီးတော့အဆင်ပြေနိုင်ပေမဲ့တောက်ရေဒုက္ခရောက်တယ်အထူးသဖြင့်ကျွန်တော်ဒီဒေသတွေမှာတောက်သုံးရေတော်တော်ခက်ခဲတယ်ပေါ့နော်ဂင်းဒီတကြောလုံးမှာအပြင်ဟိုကပြောလမ်းမဆက်တော်ရေမကောင်းတဲ့အတွက်ကုန်ဘယ်လိုပြောရမလဲစားတောက်ကုန်တွေဈေးကြီးတယ်ပေါ့နော်ဈေးကြီးတယ်အဲလူသားချင်းစာနာမှုကတော့ဒီတက်နိုင်တဲ့အစုဖွဲ့ရလူလာရှိသလိုဒီမှာရှိတဲ့ဒီ IC အစိုးရကလည်းသူတို့ရဲ့တက်နိုင်တဲ့အတိုင်းအတာနဲ့သူတို့ IDB စခန်းတွေကလူနေရလည်းရှိတယ်ပေါ့နော်သူတို့ committee တွေပါတဲ့တရားဖွဲ့ထားပြီးလူနေရရှိရဆိုဟိုတပီနယ်လုံးအင်အားနဲ့ဆစ်ဆောင်တွေအင်အားနဲ့တင်းချီပြီးရရှိတော့ဆစ်ဆောင်တွေအင်အားနဲ့ပေါ့ဆိုရင်တော့ဟိုလိုအပ်ချက်ကတော့အများကြီးရှိသေးတယ်အဲ့တော့လေကင်းရင်နီပြည်နယ်အုပ်ချုပ်ရေးအစိုးရရဲ့အနေထားရောဘယ်လိုရှိလဲရှင်သူတို့ကတော့ဒီအုပ်ချုပ်ရေးဘိုင်းမှာတော့စနစ်တကျရှိပါတယ်ဟိုကပြောလို့လူငယ်တွေအများစုပါတယ်အဲလူအောင်းလုံးကမြေပြင်မှာရှိနေတဲ့အစိုးရဖြစ်နေဆိုတော့သူအစိုးရနဲ့မြေပြင်မှာသူကြည်သူနဲ့ပေါ့နော်သူဟာသူအဆင်ပြေနေရတော့ကျွန်တော်တွေ့တယ်အရင်အခုချိန်ထိတော့သူခုချိန်ထိတော့ဘာမှဟိုပြဿနာမရှိသေးဘူးပေါ့နော်ဆိုတော့ဒီ MBA သတင်းဌာနဒီပေါ့နော်မြေပြင်မှာရုံးဖွင့်တာအစသူတို့ကဝက်ကမ်းဖြစ်တယ်ကျိုးစိုးတယ်လို့တဲ့အကူအညီတွေဒါမှမဟုတ်ပြောပေါ့နော်နိုင်ငံကသတင်းဌာနတွေသတင်းထောက်တွေကိုလည်းခင်းနီမှာပို့တွေ့ရတယ်ပေါ့နော်အဲ့တော့လေအဲ့ဒီမှာစစ်ကောင်စီအုပ်ချုပ်လို့မရဘူးဆိုတဲ့အခြေအနေကတော့လုံးဝဖြစ်နေပြီလားရှင်ပြောရမယ်ဆိုရင်မျိုးနေတိုင်းမှာစစ်ကောင်စီအုပ်ချုပ်မှုဆိုတာမရှိတော့ဘူးခင်းနီတပြည်နယ်လုံးနီးပါးကပြောရမယ်ဆိုရာဂိုင်နှုံးနဲ့ပြောရမယ်ဆိုရင်တော်တော်လေးဟို60 80ဝန်းကျင်လောက်တော့လွတ်လပ်နေပြီအဲအရင်ထုတ်ပြောလို့မကောင်းတဲ့ဟာတွေလည်းရှိတယ်ပေါ့နော်ထုံထုံကောင်းဆိုတာလွတ်လပ်တဲ့တော့ကတော်တော်လွတ်လပ်နေပြီအဲဟိုကြောက်ရတာရှိတာပေါ့နော်အဲငါပြောလို့လေရင်ပေါ့ကျွန်တော်တို့ရှိမှာကြောက်ရတာလေရင်ပဲအဲလေရင်အတန်ကြားပြီဆိုတာ ਨੇ အဲကျွန်တော်တို့အစဘာသူမဆိုပေါ့နော်အရင်ဆိုတော့လေရင်တန်ကြာရင်အင်းပေါ့နော်ပြီးခဲ့တဲ့တရက်နေ့ရဆိုလေရင်တန်ကြာကျွန်တော်ကမှုကျင်မှာမှုလိမ့်မယ်ပေါ့အဒီနေ့ဒီနေ့ညနေကစပြီလေရင်တန်ကြာရင်မရတော့ဘောနော်ကိုကအလတ်ဖြစ်နေပြီဘောနော်ဟုတ်ကဲ့ကိုချီပိုင်းအဲ့အတွေ့အကြုံပြောပါအောင်ဒီကင်းနီပြည်နယ်ဘက်ရောက်ပြီးတော့ဟိုတည်င်းယူရတဲ့အတွေ့အကြုံပေါ့နော်အထူးသဖြင့်ဟိုဘလောက်ကြာပြီလဲရှင်နောက်ကိုချီပိုင်းကိုနိုင်ကလည်းဒီဆရာနာသိန်းနာကိုစန့်ကျင်တဲ့လူထုဆန္ဒပြပွဲတွေမှာကိုတိုင်းတည်င်းယူခဲ့တာတွေနောက်ဖြိုခွဲခံရတဲ့အချင်းတွေလည်းယူခဲ့ရတဲ့တည်င်းတော်တူနေနေပေါ့နော်အရင်တော့ပေါ့နော်အဲလိုက်ကောမျိုးမှာဆန္ဒပြတဲ့လူငယ်တွေကကျွန်တော်တို့ဂိုက်ကွန်မြို့ထဲမှာတနတ်ဒီကင်ပြီးတော့လမ်းသွားနေရဲမင်းတို့စစ်ကောင်စီမင်းတို့ထွက်လာခဲ့ငါတို့ ਨੇ အဲယောက်ျားချင်းရှင်ပြစ်မယ်ဆိုတဲ့အနေအထားအထိရှိလာတယ်ဆိုတော့အရင်တော့ကသူတို့ကဒီဘောနော်ဂိုက်ကွန်မြို့ပေါ်မှာရှိရလူငယ်တွေကိုရိုက်နေဖမ်းဆီးမြေပုံတွေလုဖမ်းဆီးတယ်ဟိုတနတ်ဒီ ਨੇ ကျက်ပြီးတော့ဖြုတ်ခွင်းခဲ့တယ်အခုချင်းနေမှာတော့ဂိုက်ကွန်မြို့ပေါ်မှာလူငယ်တွေကလက်နက်ကင်ပြီးတော့ဟိုသူတေ
တည်ရင်ထွက်ခဲ့ဆိုတဲ့ဟာမျိုးပေါ့နော်ဟာမျိုးပြန်ပြီးစိန်ခေါ်လာနိုင်တဲ့အနေထားရောက်နေပေါ့နော်စစ်ဖြစ်နေတဲ့မျိုးပြတိုက်ပွဲဖြစ်နေတဲ့နေရာမှာသတင်းယူရတဲ့ဟာတော့ကျွန်တော်တို့ကဒီလုံခြုံရေးရတော့ကျွန်တော်အများကြီးကိုယ့်ကိုယ်လုံခြုံရေးပေါ့နော်အများကြီးလို့သတင်းယူဟိုဘယ်လိုလို့သတိထားပြီးယူရတယ်သတင်းတွေကကျွန်တော်မြေပြင်မှာသတင်းတင်ဆက်တဲ့အခါမှာဥပဆိုရင်ကျွန်တော်တို့သတင်းသွားလုပ်တယ်သတင်းတွေကတက်နေပြီဒါမှမဟုတ်ကျွန်တော်တို့အခုချိန်ထိကျွန်တော်တို့မြေပြင်ယူရတဲ့သတင်းချက်လေးတွေမတင်နိုင်သေးဘူးဆိုတော့ဆိုတော့ internet ဖြစ်တဲ့အတွက်ဒီသတင်းတွေကတော့ဟောဟောအချိန်နဲ့ပြင်းပြီးတက်နေပြီမြန်တကယ်မြေပြင်မှာရှိနေတဲ့သတင်းအချက်လက်အမှန်တွေကတဖြည်းဖြည်းမှတန်တက်လာတော့ဆိုတော့စစ်အေးမှာပေါ့ကျွန်တော်တို့မြေပြင်မှာသတင်းအချက်လက်မြန်မြန်ဆန်ဆန်တင်ရင်လည်းဒီကိုယ်တိုင်မြေပြင်မှာယူနေတဲ့သတင်းတောက်ကောဟိုဘယ်လိုဖြစ်လဲဟိုတကယ်မြေပြင်မှာတိုက်ပွဲဝင်နေတဲ့ရဲဘော်တွေရောအတော့အရင်ကြီးမှပါပေါ့ကုလိုလေရင်လိုလက်နက်တွေပြီးကြတယ်အဲရောက်လာနိုင်တယ်ပေါ့နော်ကိုချေပိုင်းအနေနဲ့ပေါ့နော်ဒီလောက်အန်ဒီရများတယ်နောက်ပြီးအခက်အခဲမျိုးစုံကလည်းရှိနေတဲ့ဟိုအထူးသဖြင့်အသက်အန်ဒီရတော်တော်ကြီးမားတဲ့နေရာတွေမှာဒီသတင်းတွေကိုသွားယူခြင်းလာလေရှင်ဟောတော်တော်ကဘာလို့မြေပြင်ကိုသွားပြီးသတင်းသွားယူလာလဲဆိုတော့တော့သတင်းတော့တွေကမြင့်မြင့်တွေ့ခြင်းလာရောဒါဘာဖြစ်နေတာလဲအဓိကတော့ကျွန်တော်တို့ကငြိမ်းမြမသတင်းယူရတာကဥမာကျွန်တော်ပြောသလိုပဲကိုယ်လုံခြုံရေးရောပြည်သူရောဒီတော်လိုင်းတက်ဖွဲ့ရဲ့လုံခြုံရေးရောကျွန်တော်တို့ကဒီပို့ပြီးတော့စဉ်းစားတာတကယ်ငြိမ်းမြမဘာလို့လဲဆိုတော့ဟိုအခုကျွန်တော်လိုက်လိုက်တဲ့သတင်းတစ်ယောက်သတင်းတစ်ခုကကျွန်တော်ရေးလိုက်တယ်တင်လိုက်တယ် something ကျွန်တော်ကဟိုချမြင်မြန်ချင်းတော့သတင်းတစ်ခုတင်လိုက်တယ်တင်လိုက်တဲ့ဥစ္စာမှာအဲ့နေရာကိုဘုံပြန်ချဲလာလာပြန်လာချဲလာကျွန်တော်ဒီနေ့ကျွန်တော်ကိုယ်တိုင်ကြုံရတာဘုံပြန်လာခြေရအဲ့ဒါကိုယ်တိုင်လည်းကြုံရနိုင်လို့အဲ့မှာကိုယ်တိုင်မကြုံရရင်တော့အထီနေတဲ့ပြည်သူတွေကြုံရနိုင်တယ်ရဲဘော်တွေကြုံရနိုင်တယ်ဆိုတော့ကျွန်တော်ကဟိုကပြောလို့မြေပြင်မှာသတင်းသွားယူရတာဒီအရန်ကိုကျွန်တော်တို့ဟို experience တွေရောရင်းနှီးရတာတွေရောတကယ်အမှန်တရားနဲ့ရောပုံနှိဆက်တယ်ဆိုတော့အဲ့ဒါကျွန်တော်တို့ကသတင်းနဲ့ present လုပ်ချင်မှလုပ်လိမ့်မယ်စောင်းပါလို့ဟာလား documentary လို့ဟာမျိုးလားကျွန်တော်တို့ကပြန်ပြီးတင်ဆက်လုပ်မယ်ဆိုရင်ပြည်သူကဒီဥစ္စာအကြောင်းအရာလို့ကျွန်တော်သတင်းစာမျက်နှာသတင်းတစ်ခုတည်းနဲ့တင်ပြတာတည်းပို့ပြီးကြည်ကြဲပြန့်ပြန့်တင်ပြနိုင်နေဆိုရင်တော့ဟိုပို့ပြီးတော့ကောင်းတဲ့ဒီတော်လိုင်းရေးပဲဖြစ်ဖြစ်ပြည်သူတွေသိရှိနားလည်တဲ့အကြောင်းအရာတွေဖြစ်ပို့ပြီးတော့တို့ကသိရှိလာမယ်ပို့ပြီးတော့နားလည်လာကျွန်တော်တို့သတင်းတစ်ပုဒ်ပေါ့နော်ချို့အကြောင်းအရာတွေမှာမြေပြင်မှာရှိနေတဲ့ဥစ္စာသတင်းတစ်ပုဒ်တင်ပြလိုက်အောင်နဲ့မလုံလောက်ဘူးအဲ့လိုအကြောင်းတရားရှိတယ်ကျွန်တော်ပို့ပြီးတော့ယုံကြည်လာတာကကျွန်တော်တမတ်ရိုးကျ journalism ထက်ပို့ပြီးတော့ intent ဖြစ်တဲ့ intent ဖြစ်တဲ့ journalism ကိုကျွန်တော်တော်လိုင်းမှာလုံးမှာကျွန်တော်ရဲ့တော်လိုင်းအရေးတစ်ခုကလည်းရောက်အဲ့လိုဒီတိုင်းနာဒေတာတွေပေါ့နော်အခုဆိုရင် KNDP နဲ့မှာဟိုလက်နဲ့ချလာတဲ့ဖြစ်ဖြစ်စိတ်တုံပန်းဖြစ်ဖန်ခံရတဲ့အစ်စ်ကောင်စီတက်သားတွေကိုတွေ့ရလားအဲ့တော့တွေ့ရတယ်ဟိုလိုက်ကောတက္ကသိုလ်ထဲမှာဖမ်းမိတယ်အဲဒီအရာရှိပေါ့နော်ဘိုးကြီးတယောက်နဲ့အဲဂျန်နဲ့ရဲဘော်တွေအကုန်လုံးကျွန်တော်တို့အဲကီနီအချင်းထောင်မှာတွေ့ရရတယ်။အဲအဲအကြောင်းလည်းကျွန်တော် MP ကဒေါကူမန့်တရီရိုက်ထားရှိတယ်ဗောနော်။ဒေါကူမန့်တရီရိုက်ထားရှိတယ်။ကျွန်တဲ့မီဒီယာတွေလည်းသူသွားကောင်းသွားလိမ့်မယ်။ကျွန်တော်တို့ကတော့အဲအဲ့ကိုပထမဆုံးရောက်သွားပြီးတော့အဲဒီစတိုယူကောင်းကောင်းလုံနိုင်ခဲ့တယ်။အဲသွားတာသွားနေရာတွေပါရောကျွန်တော်တို့ဟိုပေါ်ပြထားမရှိဘူး။အဲနေရာတွေလည်းကျွန်တော်ပြန်ပြောလို့ဆိုကျွန်တော်လည်းမပြောတတ်ဘူး။အဲသွားရတယ်ဗောနော်။အဲတော့ပြီးတော့ကျွန်တော်တို့ဟိုခက်ခက်ခဲသွားပြီးတော့ကျွန်တော်တို့အဲ့ဒါကိုရိုက်ရတယ်အဲရိုက်ပြီးတော့အဲ့မှာဆိုရင်အဲချို့ဒီစကမ်ရေးရေးမိတဲ့ရဲတွေပါလေဆိုရင်အဲ့မှာအာထောင်ကျုပ်တို့သိရမလားအဲထောင်မှာပြန်ပြီးတော့တာဝန်ထမ်းဆောင်တယ်အဲပြန်ပြီးတော့အကျိုးပြုတာပေါ့နော်အကျိုးပြုတယ်စစ်ဘိုလ်စစ်သားတွေဆိုလဲငါတို့ဟိုငါတို့အသက်ရှင်ခွင့်ရှိနေတယ်ငါတို့တချိန်ကြရင်တော်လိုင်းအောင်ငါတို့ကအိမ်ပြန်လို့ရမယ်လူတွေဆိုပြီးတော့ပြောဆိုကြရရှိတယ်နော်ခက်အသက်အန်ဒီရီဂျားတွေကသွားပြီးတော့ရိုက်ကူးပြီးတင်ဆက်ရတဲ့အခါမှာကိုဒီပိုင်ညှော်မှန်းချက်ကိုတင်ဆက်တဲ့သတင်းတွေဗီဒီယိုမှတ်တမ်းနေနဲ့ပတ်သက်ပြီးတော့ညှော်မှန်းချက်ကဘာလဲရှင်ကျွန်တော်ကတော့မှတ်တမ်းဒေါကူမန့်တရီပဲဖြစ်ဖြစ်သတင်းပဲဖြစ်ဖြစ်ကျွန်တော်တို့ကသမိုင်းဖြစ်တာဟုတ်ဆိုချွာရဲ့ဒီသမိုင်းတွေကိုကျွန်တော်တို့ကလိုက်မှတ်တမ်းတင်တယ်လို့ပဲကျွန်တော်မှတ်ယူထားတယ်။အဲလူကြီးကြီးမကြီးကြီးဒါကကျွန်တော်မှတ်တမ်းတင်ရမယ့်တာဝန်တစ်ခု။ဒါကိုပဲကြည့်ပြီးတော့မှကျွန်တော်တို့ကအနာဂတ်ကိုကျွန်တော်တို့ကဟာငါတို့ဒီမှတ်တမ်းတွေကိုကြည့်ပြီးတော့ဒီမားကတ်တွေဒီအားသာချက်တွေအားနဲ့ကြည့်ပြီးတော့ကျွန်တော်တို့ကအနာဂတ်ကိုရှောက်အောင်လူငယ်တွေပဲဖြစ်ဖြစ်ကျွန်တော်တို့ပဲဖြစ်ရှောက်အောင်ကျွန်တော်နိုင်ငံမှာဘာမှတ်တမ်းဘာမှတ်ရမှာမရှိဘူး။အဲ့တော့ကျွန်တော်ပါအဲ့မြန်မာနိုင်ငံမှာရှိတဲ့မှတ်တမ်းမှတ်ရသေးတဲ့ဒီတမိုင်းမျိုးတွေအားလုံးကကျွန်တော်တို့ကတစ်ခုနေနဲ့ကျွန်တော်တို့
ဟိုဟာဝင်လုတ်တယ်ဒါကျွန်တော်ကလုတ်ရရှိရတော့ journalist ဖြစ်တဲ့အတွက်ကိုယ့်ရဲ့လုတ်ကိုလုတ်ရမယ်တမိုင်းမှတ်တမ်းပဲဖြစ်ဖြစ်ကိုလုတ်ရမယ်အလုတ်ပဲဖြစ်ဖြစ်လုတ်နေမှာပဲကျွန်တော်တို့ကတော့လေမိုင်းကျန်တဲ့အစီအစဉ်မှာစစ်ကောင်စီရဲ့ပြည်သူစစ်မှုတန်းဥပဒေကြောင့်အလွာသေးသေးကပြည်သူတွေစိုးရိမ်ပူပန်နေကြပါတယ်တူချင်းဘဝတွေနဲ့မိသားစုဘဝတွေကမကလုံသားအင်အားကိုပါထိခိုက်စေတာမို့ရေရှည်မှာတိုက်ပြရဲ့စီးပွားရေးကိုလည်းစိုးဝါးသွားနိုင်တဲ့အကျိုးသက်ရောက်မှုတွေဖြစ်ပေါ်စေနိုင်ပါတယ်ဒီကြောင့်ကိုကပတ်မြို့မှာမီဒီယာမြင်ကွင်းကဏ္ဍမှာအလိမ်ပါနဲ့တူဆောင်းပါရှင်ပြည်သွေးနိုင်ကတင်ဆက်ထားပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြတ်မီဒီယာမြင်ကွင်းကန္တာကနေလှုပ်သားရင်အားကိုရောနေစေပြီးရေရှည်မာနိုင်ငံရဲ့စီးပွားရေးကိုကြီးမားစွာထိခိုက်စေမဲ့စစ်မှုထမ်းဥပဒေအကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါတည်ငြိမ်ပြီးဖွံ့ဖြိုးတိုးတက်ဖို့အရှိန်ယူနေတဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုရေးကဏ္ဍအထိုင်းတွေဟာစစ်တပ်ကအာဏာသိမ်းတဲ့2021ဖေဖော်ဝါရီ1ရက်နေ့မှာစတင်ပြည့်ဝင်းခဲ့ရပါတယ်။နိုင်ငံရဲ့အခြေခံအဆောက်အုံတွေပြည့်ဝင်းခဲ့ရတယ်လို့ပြည်သူတွေရဲ့မိသားစုဘဝတွေလူတဦးချင်းစီရဲ့ဘဝရည်မှန်းချက်နဲ့မျှော်လင့်ချက်တွေလည်းပြတ်သုံးခဲ့ကြရပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့လှုပ်ရက်တွေကြောင့်ဖြစ်ပေါ်လာတဲ့ပြဿနာတွေအကြက်အတဲတွေဒုက္ခတွေမတည်ငြိမ်မှုနဲ့မလုံခြုံမှုတွေထဲမှာပြည်သူတွေလက်တလောရင်ဆိုင်ကြုံတွေ့ခံစားနေကြရတာကတော့ပြည်သူစစ်မှုထမ်းဥပဒေပဲဖြစ်ပါတယ်။ဧရာဝတီတိုင်းကံကြီးတောင်မြို့နယ်မြက်လေးချောင်းကျေးရွာအုပ်စုရေတွင်းချောင်းကျေးရွာမှာစစ်မှုထမ်းဖို့မဲပေါက်တဲ့ကိုအောင်သူရဦးဆိုသူဟာအစိတ်တောက်ပြီးကိုတေချောင်းကျန်တဲ့တရင်ကိုမတ်လ16ရက်နေ့မျက်စိမှတရင်မှာဖတ်ရှုရပါတယ်။မြန်မာနောင်းရဲ့စစ်မှုထမ်းဆင့်ခေါ်ရေးဘိုးအဖွဲ့နဲ့ဆက်သွယ်မေးမြန်းချက်မှာစစ်မှုထမ်းမှုအကျုံးဝင်သူတဦးဦးဟာနေအိမ်မှာမရှိရင်မိဘတွေအုပ်ထင်းသူတွေအနေနဲ့ခိုင်လုံတဲ့အကြောင်းပြချက်မပေးနိုင်ဘူးဆိုရင်အဲ့ဒီသူကိုတရားခံပြေးဖြစ်သတ်မှတ်မယ်လို့ဖြေကြားသွားတာတွေ့ရပါတယ်မတ်လ16ရက်နေ့ BBC သတင်းမှာလဲစစ်မှုထမ်းဖို့စင်ခေါ်ပုံတွေဟာတနေရာနဲ့တနေရာမတူညီဒေသအလိုက်ကွဲပြားမှုတွေရှိတယ်လို့ဖော်ပြထားတာတွေ့ရပါတယ်တချို့နေရာတွေမှာမဲနှံရပြီးတော့မဲပေါက်သူတွေကိုတခါတည်းကားပေါ်တင်ခေါ်သွားပါတယ်။တချို့နေရာတွေမှာတော့အစ်မှုထမ်းမှုအကျုံးဝင်သူတွေဟာရက်ွက်အုပ်ချုပ်ရေးမှုတွေထံသတင်းပို့ရပါတယ်။တချို့နေရာတွေကျတော့စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ဝင်တွေဟာတိတ်တဆင်လိုက်လံစည်းရင်းကောက်ပါတယ်။ကြောင်တက်နေတဲ့ကျောင်းသူကျောင်းသားတွေနိုင်ငံခြားရောက်နေသူတွေဟာစစ်မှုထမ်းမှုကိုကာလတခုရွှေ့ဆိုင်းနိုင်တယ်လို့ BBC သတင်းကဆိုပါတယ်။ဘလိုပဲဖြစ်ဖြစ်စစ်မှုထမ်းဥပဒေဟာအလွာအသီးသီးကမိသားစုတိုင်းအပေါ်မှာအကျိုးသက်ရောက်စေတာကတော့သိစားလာပါတယ်။အိမ်တိုင်းရဲ့တကားပေါက်ကိုလာခောက်တဲ့ဥပဒေလို့ဆိုရမှာပါ။ရုပ်စွာအစုံစစ်ကောင်စီကိုအကျွေးမဲ့ထောက်ခံတဲ့ကြက်ခိုင်ရေးပါတီဝင်တွေပါလက်မခံနိုင်ဖြစ်ရတဲ့အထီးပါပဲ။ဆန္ဒပြပွဲကိုလိုက်တဲ့စစ်တပ်ကိုထောက်ခံတဲ့ဆိုတိုင်းစစ်မှုထမ်းခြင်းလို့မှမဟုတ်တာဗျ။ဒီကြတဲ့ပါတီဥက္ကဋ္ဌကြီးဦးခင်ကြီးကလည်းအင်အား9,000ပေးမယ်ဆိုပြီးပြောထားတယ်။ပါတီကိုဝင်တယ်ဆိုတာကနိုင်ငံရေးအရာဝင်ရောက်လှုပ်ရှားတာမျိုးလေ။စစ်မှုထမ်းခြင်းမှာတော့စစ်သေးပဲဝင်မှာပေါ့။အများကြီးတူမဟုတ်ပဲစစ်မှုထမ်းဖို့ခေါ်မယ်ဆိုရင်တော့ကန့်ကွက်သိရင်ကန့်ကွက်သွားမယ်လို့မန္တလေးမြို့ကကြက်ခိုင်ရေးပါတီဝင်တဦးကပြောတဲ့အကြောင်းကိုအရာဝတီသတင်းဌာနရဲ့ပြည်သူကိုပူပင်တော့ကပေးနေသည့်စစ်မှုထမ်းဥပဒေစောင်းပါးမှာဖော်ပြထားတာတွေ့ရပါတယ်။စစ်မှုထမ်းဥပဒေအပေါ်တုံ့ပြန်ပုံချင်းတဦးနဲ့တဦးမတူကြပါမယ်လို့အလွာအသီးသီးကပြည်သူတွေဟာစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုလက်မခံနိုင်ဘူးဆန့်ကျင်တယ်ဆိုတာကတော့တူညီကြတယ်လို့ရှင်းလင်းတဲ့သတင်းစကားကိုပေးကြတာတွေ့ရပါတယ်အလားတူပါပဲစစ်မှုထမ်းရမှာကိုလည်းဤမျိုးစုံနဲ့ရှောင်ဖို့ကြိုးစားကြတာကိုတွေ့ရပါတယ်တတ်နိုင်သူတွေပညာရေးအခြေခံကောင်းရှိသူတွေကနိုင်ငံခြားကိုထွက်ခွာကြပါတယ်အဲ့ဒီလိုအခြေအနေမပေးသူတွေကတော့တော်လိုင်းရေးအင်အားစုတွေထိန်းချုပ်ရနယ်မြေတွေမှာခိုလုံကြတာအိမ်နီးချင်းနိုင်ငံတွေကိုနေဆက်ကနေဖြတ်ကျော်ဝင်ရောက်ကြတာကိုတွေ့မြင်နေရပါတယ်။ဒီစစ်မှုထမ်းဥပဒေဟာလူငယ်တွေအထူးသဖြင့်ပညာတတ်လူငယ်တွေကိုနိုင်ငံတွင်းကထွက်ခွာသွားစေတာမို့ရေရှည်မှာနိုင်ငံရဲ့စီးပွားရေးနဲ့ပညာရေးကဏ္ဍကိုအကြီးအကျယ်ထိခိုက်စေမှာပါ။စစ်မှုထမ်းမှုအကျုံးဝင်သူအရေအတွက်ဟာ73သန်းခန့်ရှိတယ်လို့သိရပါတယ်။2019ကြားပြတ်တကောင်စီရင်အရာမြန်မာနိုင်ငံရဲ့လှုပ်သားအင်အားဟာ33.9%ရှိတယ်လို့ဖော်ပြထားတဲ့အတွက်
စစ်မှုထမ်းဖို့အကျုံးဝင်တဲ့အရေးအတွက်ဟာလုံသားရင်အားရဲ့40ရာခိုင်နှုန်းနီးပါးရှိနေတာကိုတွေ့ရပါတယ်။ဒါကြောင့်လဲစီးပွားရေးပညာရှင်ဦးစိန်ထေးကနောက်ဆုံးသကောင်စီးရင်အရာအလုံးလုံးနိုင်တဲ့အရွယ်လူတရာမှာ65ယောက်အလုံးလုံးနေကြတာပေါ့စစ်မှုထမ်းဥပဒေကြောင့်လုံသားရင်အားဆုံးကျုံးနိုင်တယ်တိုင်းပြည်အတွက်လူသားအရင်းမြစ်ဆုံးကျုံးမှုတွေဖြစ်မယ်လုံငန်းလေပတ်နိုင်မှုအတွက်လည်းလုံသားရင်အားရှားပါမှုတွေရင်ဆိုင်ရနိုင်တယ်လို့ ARD သတင်းဌာနကထောက်ပြပြောဆိုခဲ့တာပါကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်အမတ်ကြီးဦးကျော်မိုးထွန်းကလည်းစစ်ကောင်စီရဲ့အတင်းကျပ်စစ်သားစုဆောင်မှုအဆုံးသတ်ရေးအတွက်နိုင်ငံတကာကအရေးယူဆောင်ရွက်ပေးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုမတ်လ15ရက်နေ့ကတောင်းဆိုခဲ့ပါတယ်စစ်ကောင်စီရဲ့အာဇမစစ်သားစုဆောင်မှုအားစံကျင်တိုက်ဖျက်ရေးလူမှုလှုပ်ရှားမှုအဖြစ်စူပေါင်းလက်မှတ်ရေးထိုးပါဝင်ပေးကြဖို့အမျိုးသားညီညွတ်ရေးအတိုင်းအမခံကောင်စီ NUCC ကအသိပေးထုတ်ပြန်ထားပါတယ်။အလားတူပါပဲအမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုပြည်သူလူထုအနေနဲ့လုံးဝလိုက်နာဖို့မလိုပါလို့2024ခုနှစ်ဖေဖော်ဝါရီလ13ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့ဘလို့တုံ့ပြန်ရမယ်ဆိုတာတော့ NUG ကကြာကြမှာဖော်ပြထားတာမတွေ့ရပါဘူးအာဂျင်တီးနားနိုင်ငံမှာလဲဆီယာနာရှင်စနစ်ရဲ့နှောင်းပိုင်းကာလတွေဖြစ်တဲ့1980ကျော်ကာလတွေမှာစစ်မှုမထမ်းမနေရဥပဒေကိုစန့်ကျင်တဲ့လှုပ်ရှားမှုတွေပေါ်ပေါက်ခဲ့မှုပါတယ်အက်ဒဝါဒိုဖီမန်ဒယ်ဟာကျမ်းမာရေးမကောင်းတဲ့သူ့သားကိုစစ်မှုထမ်းခြင်းကနေကင်းလွတ်ခွင့်ရဖို့ကြိုးစားရာကနေစစ်မှုမထမ်းမနေရစန့်ကျင်ရေးလှုပ်ရှားမှုကိုဥဆောင်ပြုလုပ်ခဲ့ပါတယ်နောက်ပိုင်းမှာတော့အက်ဒဝါဒိုဖီမန်ဒဲလိုစစ်မှုမထမ်းမနေရဥပဒေကိုစန့်ကျင်သူတွေပူပေါင်းပြီးစစ်မှုမထမ်းမနေရစန့်ကျင်ရေးတပ်ဦး FOSMO ဆိုတာပေါ်ပေါက်လာခဲ့ပြီးအတင်းကျပ်စစ်မှုထမ်းခိုင်းတာကိုစန့်ကျင်တဲ့လှုပ်ရှားမှုတွေကြောင့်အာဂျင်တီးနားနိုင်ငံမှာစစ်မှုမထမ်းမနေရဥပဒေကို1995ခုနှစ်မှာဖျက်သိမ်းခဲ့ရပါတယ်မြန်မာနိုင်ငံမှာလည်းစစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကိုပြည်သူလူထုကလက်မခံကြပါဘူးစန့်ကျင်ကြပါတယ်ဘယ်လိုပုံသဏ္ဍာန်တွေနဲ့ဆက်လက်ဆန့်ကျင်ကြမလဲဆိုတာကတော့မနေ့ပြန်ဆိုတဲ့နေ့ရက်တွေကအဖြေပေးပါလိမ့်မယ်ဒီကနေ့ဆင်နွှဲနေတဲ့လက်နက်ကိုင်းတော်လှန်ရေးຫນွေဦးတော်လှန်ရေးဆိုတာလဲအခြေအနေရဲ့လူအချက်တနည်းအားဖြင့်တမိုင်းရဲ့တောင်းဆိုချက်အရာပေါ်ပေါက်လာရတာမဟုတ်လားဒါကြောင့်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေဟာတိုင်းပြည်အတွက်လည်းမကောင်းသလိုစစ်ကောင်စီအတွက်လည်းအနှုတ်လက္ခဏာတွေနဲ့သာရင်ဆိုင်ရဖို့ရှိတယ်လို့နိုင်ငံရေးစောင့်ကြည့်လေ့လာသူတဦးကဆိုပါတယ်ခင်ဗျာသတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခင်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိပ်လိုက်ုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ဖျားလေးနဲ့တစ်ချက်တောက်ယုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇာတ်လမ်းတွေ one click ခလုတ်တစ်ချက်နှိပ်ယုံနဲ့ကမ္ဘာရဲ့ရက်ကအတန်တွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါပြည်သူနိုင်ငံရဲ့ကမ္ဘာမြန်မာမီဒီယာမြင်ကွင်းပြီးတဲ့နောက်မှာတော့ ISP မြန်မာရဲ့မြင်ကွင်းကြမ်းမဆုများအတဲ့ကိုရောက်လို့လာပါပြီ။ဆရာနာသိမ့်ပြီး3မိနစ်ကြော်ကြာလာချိန်မှာတိုက်ခလုံဝန်ထမ်းဖြစ်ဆိုကြတာကတဟုန်တို့ကြဆင်းလာနေပါတယ်။ဒီအကြောင်းအရာကို ISP မြန်မာရဲ့အခုတစ်ပတ်မြင်ကွင်းကြမ်းမဆုမှာအချက်လက်အခြေပြုပိုင်းခြားဖော်ပြထားပါတယ်။ရင်ဆယ်တန်းအခု12တန်းလိုလူတည်များတဲ့ပဲကတော်ဝင်ဆောင်မီပွဲကိုဝင်ဖြည့်သူဟာစစ်တပ်ကအာဏာသိမ်းထားတဲ့ကာလအတွင်းမှာစတိုက်ကြဆင်းလာပြီးအခုနှစ်မှာအ ਨੇ ဆုံးဖြစ်ခဲ့ပါတယ်အခုနှစ်မှာတက္ကသိုလ်ဝန်ထမ်းဖြည့်ဆို့သူ 2,000 ကျော်ပဲရှိတာပါအာဏာသိမ်းပထမနှစ်မှာဖြည့်ဆို့သူ 2,000 ကျော်ခဲ့ပေမဲ့နောက်နှစ်နှစ်မှာတော့ 3,000 ကျော်ပဲရှိပါတော့တယ်အာဏာမသိမ်းခင်နောက်ဆုံးကျင်းပခဲ့တဲ့တက္ကသိုလ်ဝန်ဆောင်မီပွဲမှာဖြည့်ဆို့သူ 9,000 ကျော်တိရှိခဲ့တာပါစာသင်ခန်းတို့စီရောက်မလာတဲ့ကျောင်းသူကျောင်းသားတွေဘယ်ရောက်သွားကြမလဲဆိုတာအရေးကြီးစဉ်းစားတဲ့ကိစ္စဖြစ်လာပါတယ်။ဒါဟာအနာဂတ်မှာနိုင်ငံအတွက်အကျိုးဆက်ကြီးမားနိုင်ပါတယ်။အခုနှစ်မှာကြရပြည်နယ်မှာစာစစ်ဌာနလည်းမရှိစာမွေးပွဲလည်းမရှိဖြစ်ခဲ့တာပါလေထူးခြားချက်တစ်ခုဖြစ်ခဲ့ပါတယ်ဒါဟာ
အာနာသိမ့်ပြီးနောက်ပိုင်းပထမဆုံးအကြိမ်ဖြစ်ကြားပြည်နယ်မှာစာမွေးပွဲမကျင်းပနိုင်ခဲ့တာပါ။အာနာမသိမ့်ရဲ့နောက်ဆုံးကျင်းပခဲ့တဲ့စာမွေးပွဲမှာဖြည့်ဆို့သူ 8,000 ရှိခဲ့ပါတယ်။အာနာသိမ့်ခဲ့တဲ့ 2021-2022 ပညာသင်နှစ်မှာတော့ဖြည့်ဆို့သူ 900 ကျော်ပဲရှိပါတော့တယ်။အခုနှစ်မှာတော့စစ်ကောင်စီကစာမွေးပွဲတွေကိုမကျင်းပနိုင်တော့ပါဘူး။ကြားပြည်နယ်မြို့နယ်အားလုံးမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာပါ။အနာသိမ့်မှုနဲ့ပြည်တွင်းစစ်ပဋိပက္ခတွေဟာပညာသင်ယူခွင့်တွေကိုကြီးကြီးမားမားတားဆီးနေပါတယ်။ဆာမူဝဲဖြစ်ဆိုသူကြာဆင်းသွားရတာဟာမိသားစုစာဝတ်နေရေးနဲ့လုံခြုံရေးအခြေအနေတွေကြောင့်ဖြစ်ပါတယ်။ဒါအပြင်စနစ်သက်စနစ်တမ်းပညာရေးကိုပြောင်းလဲတာကြောင့်လည်းပါပါတယ်။2023ခုနှစ်မှာထုတ်ပြန်ခဲ့တဲ့ကမ္ဘာ့ဘဏ်ရဲ့စစ်တမ်းကလည်းအခြေခံပညာအထက်တန်းအဆင့်မှာကျောင်းအပ်တဲ့ဥယျာဉ်တဝန်းနီးပါးကြာဆင်းသွားတယ်လို့ဆိုပါတယ်။ဒါအပြင်ISP မြန်မာကစစ်တမ်းကောက်ခဲ့တဲ့မြို့နယ်130နဲ့စာသင်ကျောင်း12ကျောင်းနဲ့အထက်ပိတ်ထားရတဲ့မြို့နယ်16ခုရှိနေပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ဝေယုံသုံးကအခြေအနေတွေနဲ့အတူမျိုးသက်နဲ့ချီတဲ့စူးကျူးတက်ရောက်မှုတွေရှိလာနိုင်ပါတယ်။ VOA American အတန်းရဲ့သတင်းမှန်သတင်းမြန်တွေကို Telegram လူမှုကွန်ရက်စာမျက်နှာမှာလည်းရှုစားနိုင်ပါပြီ။VOA Telegram စာမျက်နှာလိပ်စာ t.me/bamisvoanews မှာ join လုပ်ပြီးချိတ်ဆက်လိုက်တာနဲ့ထိတ်တန့်ရောက်သတင်းတွေကိုဖြန့်ချိခြင်းနဲ့ကြ냥တဲ့ရရှိနိုင်မှာပါ VOA Telegram တရားဝင်စာမျက်နှာက VOA Bamis ဆိုတဲ့နာမည်နဲ့ blue mark အပြာရောင်အမှတ်လေးပါတာသတိပြုချင်ပါတယ် VOA သတင်းတွေပေးသက်စီအများဆုံးပေးပို့နိုင်ဖို့အစဉ်ကြိုးစားနေပါခင်ဗျာ Telegram ပြင် VOA ရဲ့ YouTube နဲ့ Facebook စာမျက်နှာတွေကလည်းကြည့်ရှုနိုင်ပါတယ်အခုဒူဒူအပြင်တွေကိုနားထောင်ကြရအောင်ပါမြမပြည်မပေးစာတွေကိုမအေးတန်တကျော်ကတင်ပြပြန်ချပေးထားပါတယ်ဒီရေကင်းရှင်ပြီးတော့မင်္ဂလာပေါင်းတဲ့ပြည်စုံနေနေဖြစ်ပါစေတော်ရရှိများရှင်VOA ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေ၊အီးမေးတွေပြီးတော့ VOA မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့သောရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ချားပေးပါရမရှင်။အခုအရင်ဦးဆုံးသောရရှင်တွေရဲ့မှတ်ချက်တို့တွေနဲ့စာချင်ပါတယ်။အမြင်ထောင်ပြနေတာရွှေရည်တို့မကတော့ပါဘူး။ကျေးဇူးတို့တင်ပါတယ်။ဘေကင်းကျမ်းမာပါစေလို့ရေးလာတဲ့တော်ရှင်ကကြော်မြင့်ဖြစ်ပါတယ်။စင်တော်ဆိုတဲ့တော်ရှင်ကလည်းအမြဲကြည့်ရှုပါတယ်တဲ့။သတင်းနားမထောင်ရရင်အိတ်မပြောပါဘူး။အလုတ်ထဲမှာဖုန်းမကန်ရတော့အလုတ်ကပြန်လာချက်ပြုတ်ရပါတယ်။အဲ့တော့ညနေမှာပဲအစီအစဉ်လေးကိုနားထောင်ရပါတယ်ဆိုပြီးရေးလာပါတယ်။ဟုတ်ကဲ့ပါ။အခုလိုမျိုးအချိန်မရတဲ့ကြားကနေပြီးတော့စူးစမ်းပြီးတော့ VOA အစီအစဉ်လေးကိုနားဆင်နေတယ်ဆိုတဲ့အတွက်ကြောင့်မလို့အထူးကျေးဇူးတင်ပါတယ်ရှင်။နောက်ထပ်သောရရှင်တယောက်နာမည်မခေါ်ပါနဲ့တဲ့သူကတကယ်တမ်းကျတော့ VOE ကိုကျေးဇူးတင်စာလေးပဲခတ်တူတူရေးလာတာပါဒါမဲ့နာမည်မဖော်ပြစီခြင်းနဲ့သောရရှင်ဖြစ်ပါတယ်သူကလည်းအမြဲတမ်းအားပေးနေပါတယ်အချိန်နဲ့တပြေးညီသတင်းမှန်တွေကြည့်ရလို့လည်းကျေးဇူးတင်ပါတယ် VOE ရေဌာနတစ်ခုလုံးကျမ်းမာပါစေနောက်တစ်ပေါင်းများစွာလည်း VOE တည်ရနိုင်ပါစေမြမပြည်ကပေးစာများအစီအစဉ်ကနေနာမည်ကိုထည့်မခေါ်လိုက်ပါနဲ့နော်ကျေးဇူးအထူးတင်ပါတယ်တဲ့ဟုတ်ကဲ့ပါစိတ်ချပါနော်နာမည်မခေါ်စီခြင်းတဲ့သူတွေကိုကျွန်မသတိထားပါတယ်ရှင်ဒါတွေတော့ရှင်သူစားအောင်ကတော့သတင်းသစ်လေးတွေရခြင်းလို့ပါတဲ့နိုင်ငံတကာသတင်းတွေရောအများကြီးနားထောင်ခြင်းလို့ပါ VOA ရဲ့ PA သက်ပါဆိုပြီးတော့ Messenger မှာစာရေးလာတာပါဟုတ်ကဲ့ပါမတ်သူစားအောင်ရင်ကျွန်တော်တို့ share သတင်းတွေနားဆင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ထုတ်လွှင့်ပေးနေတဲ့ရုပ်မြင်သံကြား Radio တို့ကနေပြတိုက်ရိုက်ဖမ်းယူနားဆင်နိုင်ပါရဲ့နော်အဲလိုမျိုးရုပ်မြင်သံကြား Radio အနားမှာအလှမ်းမသိလို့မလွယ်ဘူးဆိုရင်လည်းဒီ Telephone Smartphone ရှိတယ်ဆိုရင် Telephone ကနေပြီးတော့ဒီ Data ကတဆင့်တီ Facebook ဒါမှမဟုတ်လေ YouTubeလူမှုကောင်ရဲ့အစာမျက်နှာတွေကနေပြီးတော့နားဆင်ကြည့်ရှုနိုင်ပါတယ်။ကျွန်တော်တို့ဒီအစီအစဉ်တွေကိုရုပ်မြင်သံကြားအစီအစဉ်ကရေဒီယိုတင်ဆက်မှုအစီအစဉ်တွေကိုတော့ထုတ်လွှင့်ပေးနေတဲ့အချိန်နဲ့တပြိုင်နက်တည်းမှာလည်းဒီလိုမျိုး social media လူမှုကောင်ရဲ့တယ်လီဖုန်းပေါ်ကနေနားဆင်ကြည့်ရှုလို့ရတယ်လို့မျိုး
ဒီနောက်ပြီးတော့မှလည်းကိုအားတဲ့အချိန်မှာခုနတော်ရရှင်တွေပြောသွားတယ်လို့မျိုးညချမှပြန်နာထောင်တာမျိုးပြန်ကြည့်ရှုနိုင်တာမျိုးလည်းရှိပါတယ်ရှင်အစီအစဉ်အားလုံးတနားရီစာအစဆုံးမနာထောင်နိုင်မှုမကြည့်နိုင်လို့ဆိုရင်လည်းကျမတို့ဒီသတင်းတပုတ်ချင်းကိုဖြတ်ပြီးတော့တင်ထားပေးတာတွေလည်းရှိပါတယ်နော်ဒါမှမဟုတ်လည်းစာသားကြီးတက်တက်ဖတ်လို့ရပါတယ်ရှင်အဲ့လိုမျိုးနဲ့ဒီအခုကျမစီကိုစာရေးလာတာက Messenger ကဆိုတော့ဒီ Facebook ကနေပြီးတော့အရင်နားထောင်မှုစူးစမ်းကြည့်ပါနော်အဆင်ပြေမယ်လို့ယူဆပါတယ်ရှင်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေနောက်ပြီးတော့လူမှုရေးရာကိစ္စအဝအဝနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်တွေကိုရေးသားလာကြတဲ့စာတွေကိုကျမတို့အပတ်စဉ်လက်ခံရရှိပါတယ်အဲ့လိုမျိုးကိုပိုင်းထင်မြင်ယူဆချက်ကိုရေးလာတဲ့အခါမှာဒီမြန်မာနိုင်ငံကလက်ရှိဖြစ်နေတဲ့စီရေးပရိဘာခနဲ့ပတ်သက်ပြီးတော့ပဲရေးလာတဲ့နောက်ထပ်ကိုပိုင်းထင်မြင်ယူဆချက်ကိုရေးလာတဲ့တော်ရရှင်တယောက်ရဲ့စာကိုလည်းဖော်ပြပေးချင်ပါတယ်။ဒီတော်ရရှင်ကမြန်မာပြည်ကပေးစာအစီအစဉ်နဲ့ VOA1.2/1.3 ရဲ့အားလုံးကိုစိတ်နှပြကျမ်းမာချမ်းသာလမ်းပြကြပါစေကြောင်းဥစွာဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဆိုပြီးတော့သူ့ရဲ့နိုင်ငံရေးအမြင်ကိုအခုလိုရေးလာပါတယ်ရှင်။မြန်မာပြည်သူတွေရဲ့ငြိယခန့်သမျှစူရပြင်းထန်လာတဲ့လူမှုဘဝတွေအကြမ်းဖက်မြန်မာစစ်တပ်ရဲ့လူမဆန်စွာရက်ဆက်ရုံမှမှုတွေနဲ့ပဂတိမြန်မာပြည်သူတွေရင်ဆိုင်ခံစားနေရတာကနိုင်ငံတကာအသိကဘာသိမှုအထူးပြောမှုလို့မထင်ပါဘူး။ရေဦးတော်လိုင်းအဖွဲ့အားလုံးဟာလက်နက်ကိုင်တပ်ဖွဲ့ချင်းချင်းထောက်ပို့အဖွဲ့ချင်းချင်းအားလုံးကအကြမ်းဖက်စစ်တပ်ကိုတော်လှန်နေကြတဲ့သူတွေကြီးဖြစ်ပါတယ်။အချင်းချင်းမှန်တဲ့တိုက်ခိုက်အမြင်ဆောင်ပြီးတော့အစည်းပြေနေကြလို့ရှိရင်တော်လှန်ရေးကြီးအတွက်ကြီးစွာအဟန့်တားကြီးဖြစ်ပါတယ်။ဒါကြောင့်မလို့တော်လိုင်းအဖွဲ့ရီအားလုံးအချင်းချင်းသဘောထားကွဲတိုက်ခိုက်မနေကြပဲနဲ့စီလုံးညီညွတ်စွာနဲ့ဗိုလ်ရံသူအကြမ်းဖက်စစ်တပ်အ мян ပြုတ်ကြအောင်ပူပေါင်းလှုပ်ဆောင်တင့်နေဆိုတာတော်လိုင်းအဖွဲ့ရီကြောင်းပြောပြပါခင်ဗျာဗိုလ်ရံသူကိုတိုက်ခိုက်တဲ့နေရာမှာသဘောထားကွဲနေလို့အရှိကိုမရောက်နိုင်ပါဘူးဆိုပြီးတော့ဒီတော်ရရှင်သူ့ရဲ့ထင်မြင်ယူဆချက်ကိုရေးလာတာဖြစ်ပါတယ်ဒီတစ်ပတ်ရေးလာတဲ့တော်ရရှင်တစ်ယောက်ကတော့ရခိုင်တိုင်းသားတစ်ယောက်ပါတဲ့ဘာဖြစ်လို့သူတို့စီမှာစစ်ကောင်စီကလက်နက်ကင်တပ်ဖွဲ့ချင်းတိုက်တာကိုအပြစ်မဲ့ရွာသူရွာသားတွေကိုပြစ်ခတ်နေရပါလေဆိုပြီးတော့ဒီတော်ရရှင်မေးခွန်းထုတ်လာပါတယ်မင်္ဂလာပါ VOA ရေကျွန်တော်ရခိုင်တိုင်းသားတစ်ယောက်ပါအခုဖြစ်နေတဲ့စစ်ပွဲတွေကစစ်ကောင်စီဘက်ကကြွက်ကိုမနိုင်အင်ကိုမီရှိုးဆိုတဲ့ရခိုင်စကပုံရှိတယ်လို့သူတို့တိုက်မနိုင်တဲ့အခါပြည်သူလူထုရှိတဲ့အရက်တွေကိုပဲလက်နက်ကြီးနဲ့ပစ်တယ်ပြည်သူလူထုကိုပဲအကြောင်းမျိုးမျိုးနှိပ်စက်ဖမ်းဆီးတယ်အခုဆိုရင်လမ်းတွေကိုပိတ်ဘဲမှသွားမရဘူးသူတို့အဲ့လိုလှုပ်ရှားမှမလို့တာဗျတတိရှိရှိတိုက်ကြဖို့ပဲလိုတယ်လေကိုလဲလက်နက်ကင်ထားတာပဲတိုက်ပေါ့အခုကအပြစ်မရှိတဲ့လူတွေကိုပဲဒုက္ခပေးတယ်အဲ့ဒါဆိုရင်စစ်သားတွေကလက်နက်မကင်ကြတဲ့တော့လीအဲ့လောက်ကြောက်နေရင်ဒါကဒီလက်နက်ကင်တပ်ဖွဲ့နှစ်ဖက်ထဲတိုက်တာမဟုတ်ဘဲနဲ့ဘာဖြစ်လို့လက်နက်မရှိတဲ့ပြည်သူတွေကိုတိုက်ခိုက်နေရတာပါလဲဆိုပြီးတော့စစ်တပ်ကိုသူမေးခွန်းထုတ်လာတာဖြစ်ပါတယ်ရှင်နောက်ထပ်ရခိုင်ပြည်နယ်ကတော်ရရှင်တယောက်ရဲ့စာကိုလည်းဖော်ပြပေးချင်ပါတယ်သူကကြောက်တော်မျိုးကပါအခုလိုမျိုးကြုံနေရတဲ့လက်ရှိအခြေအနေမှာကုံစင်းနှုံးနေအစမတန်ကြီးမြင့်နေလို့ပါဆိုပြီးတော့သူ့ရဲ့အခက်အခဲကိုရေးပြလာပါတယ်ကျွန်တော်ကရခိုင်ပြည်နယ်ကြောက်တော်မျိုးကပါအခုကျွန်တော်ပြောပြချင်တာကရခိုင်ပြည်နယ်ကြောက်တော်မျိုးကကုံစင်းနှုံးနေအစမတန်ဈေးကြီးနေတာကိုတတ်တော်အေးအေးကဘာမှမထိန်ချုပ်ကြဘူးလားဗျလူသုံးကုန်နေဖြစ်တဲ့စီစားငပိကအစအကုံဈေးတက်တာပါကွမ်းစားဈေးတပိတ်တာကိုကြက်တသိန်းခွဲတောင်းပါတယ်ဒက်စီတလီတာကိုကြက်3000ပါရေနံစီတကာလန်ကို6000ပါပစ္စည်းမရှိတော့လို့ဈေးတက်တာမျိုးလည်းမဟုတ်ပါဘူးပစ္စည်းကအများကြီးရှိပါတယ်ဒီပြဿနာတွေကိုတတ်တော်ကိုသိစေခြင်းပြီးပြည်သူတွေအတွက်တင်းတင်းလျောက်ပတ်တဲ့ဈေးနှုန်းလေးကိုထိန်းချုပ်ပေးစေချင်တာပါလုံခြုံရေးအရာနာမည်ကိုထုတ်ဖော်မပြောစေချင်ပါမြန်မာနိုင်ငံရန်ကုန်တိုင်းဒေသကြီးမယန်းကုန်းကဒီလျှက်စစ်ဌာနနဲ့စီရင်ဌာနတို့နဲ့ပတ်သက်ပြီးရေးလာတဲ့သောရရှင်တယောက်ရဲ့အစာကိုဖော်ပြပေးချင်ပါတယ်ရှင်ရန်ကုန်တိုင်းဒေသကြီးမြန်ကုန်မြို့နယ်မှာ EBC နဲ့စီပင်တွေကဆရာနာသိန်းခပြက်နေချိန်မှာလက်ဆားလာတွေကြီးကျယ်ပါပဲ EBC တွေကမီတာကိုကိုယ်တိုင်မဖတ်ကြပဲမှန်းဆကောက်ခံနေကြတာကြောင့်ပြည်သူတွေမီးမရပေမဲ့မီတာငွေလည်းတော်တော်ကျပါတယ်ပေးထားတဲ့ချိန်တွင်မီတာမဆောင်ရင်အုပ်စုလိုက်လာပြီးတော့မီးဖြတ်ပါတယ်တရားမဝင်ဆောက်လုပ်နေတဲ့အထက်မြင့် contract တွေကိုလည်းအခန်းတိုင်းမီတာရရှိဖို့ contract တိုက်ပေါ်မူတည်ပြီးသိန်း20နဲ့စုံလက်ယူနေကြပါတယ်စီပင်တွေကတရားဝင်ဘာခွင့်ပြုချက်မှမယူပဲတရားမဝင်စောင့်နေကြတဲ့အထက်မြင့် contract တွေကိုမမြင်ချင်အောင်မသိချင်အောင်စောင့်ပြီးတော့တိမ့်ရာချီလက်ဆားနေကြတာပါတိုက်ခန်းတွေပြီးသွားလို့လူနေထိုင်ခွင့်သွားလျှောက်ရင်လည်းတိမ့်30ထပ်ပေးရပါတယ်
စစ်တဲ့အာဏာသိမ်းခစ်ပြက်နေချိန်မှာပို့ပြီးတော့လက်စားနေပါတယ်ဆိုပြီးတော့ဒီတော်ရရှင်ရေးလာတာပါဟုတ်မဟုတ်ဆိုတာကတော့ကျွန်မအတည်ပြုလို့မရပါဘူးဒါကြောင့်မလို့သက်ဆိုင်ရာအနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းဖြစ်ချင်တယ်ဆိုရင်တော့စုံစမ်းဖော်ထုတ်လို့ရပါတယ်နော်ဒီကိစ္စမှားယွင်းနေဆိုလဲကျွန်မတို့စီကအကြောင်းကြားပြီးပြောလို့ရပါတယ်ရှင်တော်ရရှင်ရဲ့ပေးစာတွေကိုဒီတစ်ပတ်ဒီမှရင်ရက်ချင်ပါတယ်ရှင်အားလုံးအတွက်ပုံမကောင်းမလှပါတဲ့နေ့ရက်ဒီအမြန်ဆုံးပိုင်ဆိုင်နိုင်ပါစေလို့တောင်းဆုပြုပါတယ်ရှင်ပြည်ရေးမြန်မာပိုင်းရဲ့ရုပ်မြင်သံကြားနယ်ရေဒီယိုစီစဉ်တင်ဆက်မှုတွေနဲ့ပတ်သက်ပြီးတော့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ကိုရိုင်းထွေးကြုံနေရတဲ့ဖြစ်ပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုပိုင်းချင်းချင်းယူဆချက်တွေရင်ဖွင့်စာတွေရေးတင်ကြတယ်ဆိုရင်တော့ကျွန်တော်တို့ view ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်အီးမေးလ်ကနေစာရေးမယ်ဆိုရင် bammi@viewnews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးသားပေးပို့နိုင်ပါ යි Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းVue Bambis News ဆိုရယ် Vue မြန်မာပိုင်းရဲ့ Facebook စာမျက်နှာကိုတွားပြီးတော့မှတ်ချက်တွေလာပြီးတော့ရေးနိုင်တယ်လို့ Vue မြန်မာပိုင်း Facebook Messenger ကနေပြောလဲစာရေးပို့လို့ရပါတယ်။သရရှင်နေစီကတုံ့ပြန်အကြံပြုလာမှာတွေကိုစောင့်မျှော်ကြိုးစွနေပါတယ်ရှင်။နိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOA မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေ၊ရင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလာတွေကိုတင်းငွေနေညာပိုင်းနဲ့တင်းလာနေမနေ့ပိုင်းအချိန်လေးမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ Radio ကနေဖန်ယူနားဆင်နိုင်တဲ့အပြင်ရုပ်မြင်သံကြားကနေပြောလဲထုတ်လွှင့်ပေးနေသလို VOA မြန်မာပိုင်း Facebook စာမျက်နှာနဲ့ YouTube စာမျက်နှာတို့ကနေပြောလဲထုတ်လွှင့်ခြင်းနဲ့တပြိုင်တည်းထဲတိုင်းရိုင်းနားဆင်နိုင်ပါတယ်။ပြန်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook နဲ့ YouTube ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App ဒီမှာလည်းတွားပြီးတော့နားထောင်ကြည့်ရှုနိုင်ပါတယ်။ကျမတို့ရဲ့ VOA App နာမည်က VOA Bambies ဖြစ်ပါတယ်။ကျမတို့ရဲ့ Internet စာမျက်နှာလိပ်စာက bambies.voanews.com ဖြစ်ပါတယ်။ကျမဧသနာကျော်ပါ။ VOA ကိုလည်းစာရေးကြပါအောင်နော်။သရရှင်နေအားလုံးဘေးရန်ရဲ့ကင်းရှင်းရွှင်လန်းချမ်းမြေကြပါစေရှင်။ခုတော့ကဘာတလာထူးခြားတဲ့သတင်းလေးတွေလဲရောက်ပါပြီ။ယူကရိန်းနိုင်ငံကစစ်သားတစ်ယောက်ကရှုံတွေပြမုံတွေကိုသုံးပြီးပကြီးကားတွေဖန်တီးနေပါတယ်။ထိုင်းနိုင်ငံမှာတော့ဒေါ်လာ5သိန်းနဲ့ကျွဲပြူကြီးတကောင်ဝန်ကြီးချုပ်ရဲ့ရုံးခန်းကိုလာလည်သွားခဲ့ပါတယ်။ဒီလိုကဘာတလာထူးခြားတဲ့သတင်းလေးတွေကိုကိုငင်းချမ်းနဲ့မက်ခင်ဖြူထွေးတို့ကတင်ဆက်ထားပါတယ်။စစ်သားတယောက်ဟာရွှေမီပြာမုံတွေကိုတုံးပြီးပကြီးကားတွေဖန်တီးနေပါတယ်။အသက်59နှစ်အရွယ် Oleg Vasilievich ဟာရုရှားကျူးကျော်စစ်မတိုင်ခင်ကစာရေးဆရာအနုပညာရှင်တယောက်ဖြစ်ပါတယ်။ရုရှားကျူးကျော်ခဲ့တဲ့နောက်စစ်ထဲကိုဝင်ခဲ့ပြီးရှေ့တန်းမှာအားလက်တဲ့အချိန်တွေမှာသူ့ရဲ့ဝါသနာဖြစ်တဲ့ပကြီးတွေကိုဖန်တီးခဲ့တာပါ။ပထမပိုင်းမှာတော့ရေစည်းပကြီးတွေရေးဆွဲခဲ့ပြီးမိုးသေးတဲ့တနေ့မှာရွှေတွေကိုသုံးဖို့စိတ်ကူးရခဲ့ပါတယ်။သူကယူကရိန်းရှေ့ပိုင်းဒေါညက်စ်နဲ့တောင်ပိုင်းကဇပိုရီးရှားဒေသတွေမှာဗိုလ်အဖြစ်မှုထမ်းခဲ့ပြီးအမြောက်တပ်ရဲ့တုတ်တမှုအဖြစ်လည်းတာဝန်ယူခဲ့ပါတယ်။ရွှေစည်းတွေပြာမုံတွေနဲ့ဖန်တီးထားတဲ့သူ့ရဲ့လက်ရာတွေကိုခီးဖ်မြို့တော်မှာစစ်တရားစုကတိစောက်ခဲ့တဲ့စိန့်ဆိုဖီယာဘုရားကျောင်းမှာဒီလထဲမှာပြသဖို့ရှိပါတယ်။သူ့လက်ရာတွေကိုအခုလိုပြသဖို့မရည်ရွယ်ခဲ့ပဲသူ့စိတ်အေးချမ်းစေဖို့နဲ့အလှပပတ်ဝန်းကျင်အခြေအနေတွေဟာနေရာတိုင်းမှာရှိနေတဲ့ဆိုတာပြသဖို့ရည်ဆွဲခဲ့တာဖြစ်တယ်လို့ဗက်ဇီလဲဝစ်ကပြောပါတယ်။သူဟာတိုက်ပွဲမှာရတဲ့ဒဏ်ရာကြောင့်မဟုတ်ပဲတခြားဒဏ်ရာကြောင့်ခီးဖ်မြို့တော်မှာခွဲစိတ်ကုသမှုခံယူဖို့အတွက်လက်တတော်ရောက်နေတာပါ။သူနေပြန်ကောင်းသွားရင်တော့ရှေ့တန်းကိုပြန်သွားမယ်လို့လည်းပြောပါရယ်ရှင်။ကဘာအိဆက်ချင်းရဲ့အထိမ်းမှန်မက္ကဆီကိုနိုင်ငံမြို့တော်မက္ကဆီကိုစီးတီးမှာလူအယောက်200လောက်ဟာအိဆက်ချင်းပွဲတော်တစ်ခုကိုကျင်းပခဲ့ပါဗျ။နေပူတွေကဖော့အေရကင်းပေါ်မှာအိတ်ခဲကြပြီးတော့မျက်နှာကိုတော့မျက်နှာဖုံးတွေအုပ်ထားခဲ့ကြတာပါ။မက္ကဆီကိုမြို့တော်ရဲ့အသွားအလာများတဲ့နေရာတစ်ခုမှာအေးစစ်စစ်အိတ်ပြတာဟာအိဆက်ချင်းဟာလူအခွင့်အရေးတစ်ခုဖြစ်တယ်ဆိုတာပြကျင်တာကြောင့်လို့ဒီပွဲကိုစီစဉ်သူတွေကပြောပါဗျ။အနားယူတာနဲ့ပတ်သက်ပြီးအများပြည်သူနဲ့ဆိုင်တဲ့မူဝါဒအသစ်တွေဖြစ်ပေါ်လာအောင်နဲ့အာယုံဆိုင်သတိပြုမိအောင်လို့ဒီပွဲကိုကျင်းပတာဖြစ်တဲ့အကြောင်းအိဆက်ချင်းနဲ့အာယုံကျော်သိပ္ပံဆရာဝန်တဦးဖြစ်တဲ့ဒေါက်တာဂူတဝလူတရန်ကပြောပါရယ်အလုတ်ချိန်ကြာရှည်တဲ့မက္ကဆီကိုနိုင်ငံမှာနေကင်မိုင်းတရေအိတ်တာကိုအာမခံမှုအတွက်ကြိုးစားနေကြတာလည်းဖြစ်ပါရယ်ပြီးခဲ့တဲ့
သတင်းဘက်ကဒေါ်လာ5သိန်းနဲ့ကျွဲပြူကြီးတကောက်ထိုင်းနိုင်ငံဝန်ကြီးချုပ်စရတာထာဝီစင်ရဲ့ရုံးခန်းကိုလာရောက်လည်ပတ်ခဲ့ပါတယ်။ဒီကျွဲပြူကြီးကိုကိုမောင်ဖတ်လိုနာမည်ပေးထားပြီးပြီးခဲ့တဲ့တစ်ပတ်ကမှဒေါ်လာ5သိန်းနဲ့ဂျင်တနက်လင်တိုဂူဆိုသူအမျိုးသားတဦးကဝယ်ယူခဲ့တာပါ။အမြင့်6ပေရှိတဲ့ဒီကျွဲပြူကြီးဟာထိုင်းနိုင်ငံအနောက်ဘက်ပက်ချ်ပူရီခရိုင်ကဖြစ်ပြီးအလေးချိန် 1.4 တန်ရှိတာကြောင့်တာမန်ကျွဲတွေထက်3ဆပိုလေးပါတယ်။ဒီကျွဲကြီးဟာ TV ဇက်လန်းတွဲတစ်ခုဖြစ်တဲ့အချစ်လေကွင်းတွေကအတန်များဇက်လန်းတွဲမှာပါဝင်ခဲ့ပြီး TV ဇက်ကောင်ဖြစ်တဲ့နာမည်ကြီးနေတာပါ။အရက်6ပေကျော်ရှိတဲ့ထိုင်းဝန်ကြီးချုပ်ဟာလည်းဒီကျွဲကြီးရဲ့ဂျူကိုတေချာကန်ကြည့်ပြီးအခုလိုလှပတဲ့ကျွဲပြူကြီးမျိုးမမြင်ဘူးတဲ့အကြောင်းနဲ့ဒါမျိုးကျွဲပြူတွေရှိသေးလားလို့မေးခဲ့ပါတယ်။အခုလက်ရှိပါရှင်ဖြစ်တဲ့ဂျင်တနက်ကလည်းဒီကျွဲကြီးနဲ့အတူနောက်ထပ်နာမည်ကြီးတဲ့ကျွဲ၃កောင်ကိုလည်းဘန်ကောက်မြို့တော်ကိုတကြံပွဲတော်ကြာရင်ခေါ်လာမှာဖြစ်ပြီးခောက်စွမ်းလမ်းမပေါ်မှာကဘာလက်ခီးတဲ့တွေနဲ့အတူဓာတ်ပုံရိုက်ဖို့အတွက်ပြထားမယ်လို့လည်းပြောပါတယ်ရှင် Hot Wheels ကားသေးလေးတွေစုဆောင်းတာဝါသနာပါတဲ့ကနေဒါနိုင်ငံကသူတို့ကတော့ကားသေးလေးတွေစုစုပေါင်း 25,000 စုဆောင်းထားပါတယ်အသက်၄နှစ်အရွယ်ကလေးကစတင်ခဲ့တဲ့သူ့ဝါသနာဟာအခုချိန်မှာဆိုရင်43နှစ်ရှိနေပါပြီ။ Dogwood ဟာ1969ခုနှစ်ကဘော့ဆဝဂွန် Beach Bone Hot Wheel ကားလေးကိုဆယ်ပြားနဲ့စတင်ဝယ်ယူစုဆောင်ခဲ့ပြီးတဲ့နောက် Hot Wheel ကားလေးတွေနဲ့ကားအပိုပစ္စည်းတွေကိုဇက်တိုက်စုဆောင်လာတာဟာဆိုရင်သူဟာအခုဆိုရင်ကနေဒါနိုင်ငံရဲ့ Hot Wheel ဦးဆောင်ကျွမ်းကျင်သူဖြစ်နေပါပြီ။သူမင်္ဂလာဆောင်တဲ့အချိန်တုန်းကလည်းလက်ဆောင်ပစ္စည်းအဖြစ်ဒီကားလေးတွေကိုပြန်ပေးခဲ့ပါတယ်အမေရိကန်နိုင်ငံကမိုက်ဆာနော့ခါကားအစီ3000စုဆောင်းထားပြီးတော့ကမ္ဘာ Hot Wheel ကားအများဆုံးစုဆောင်းသူဖြစ်ပါတယ် Dogwood အတွက်ကတော့ကမ္ဘာစံချိန်ချိုးဖို့ကအဓိကမဟုတ်ပဲအခုချိန်မှာသူ့ကားတွေပြသဖို့နေရာရှာနေပါတယ်လို့ကနေဒါနိုင်ငံက Wood ကပြောပါတယ်ဒီကားလေးတွေကို Mattel Company က1968ခုနှစ်ကစတင်ထုတ်လုပ်ခဲ့ပြီးနောက်ဆုံးထုတ်ပြန်တဲ့အစီရင်ခံစာအရမြောက်အမေရိကတိုက်မှာ Hot Wheel ကားလေးတွေဟာအမေရိကန်ဒေါ်လာ618သန်းဖို့ရောင်းချခဲ့ရပါတယ်ခင်ဗျာတနင်္လာနေ့မနက်ခင်း VOA ရုပ်သံရဲ့အပတ်စဉ်အစီအစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာအခုတော့သတင်းကြေကြုပ်ကိုပြောပြပါဦးမယ်ကျောင်းရုပ်ထိတ်လန့်နေရတယ်လို့ဂါဇာဒေသကပြည်သူတွေဟာငါမုံခေါင်းမမှုနဲ့ပါရင်ဆိုင်နေရတယ်လို့ကုလသမဂ္ဂအတွေ့အမှုချုပ်အန်တိုနီယိုကူတရက်စ်ကတင်းကလင်းနေမှာပြောလိုက်ပါတယ်။အဒီလူတွေအတွက်လူသားချင်းစာနာမှုကူညီတွေကိုထပ်မပို့နိုင်အောင်ပိတ်ပင်အဟန်တားထားတာတွေကိုအစ္စရေးနိုင်ငံကသာဖယ်ရှားနိုင်တယ်လို့လည်းပြောပါတယ်။အစ္စရေးနဲ့ဟားမတ်တို့ကြားတင်း6ပတ်ကြာအပြည့်ရရေးဆွေးနွေးတာတွေကိုထောက်ခံအားပေးနိုင်ဖို့အီဂျစ်နိုင်ငံတာဝန်ရှိသူတွေနဲ့သွားရောက်တွေ့ဆုံခြင်းမှာအတွေ့အမှုချုပ်ကအဒီလိုပြောလိုက်တာပါ။အောက်တိုဘာ9ရက်နေ့ကဟာမတ်တို့ရဲ့ဆက်ဆုပ်စရာတိုက်ခိုက်မှုနဲ့တရားခံတွေဖမ်းသွားတဲ့လောက်ရတွေဟာလုံးဝမာယွင်ပြီးအဲဒီဖြစ်ရကြောင့်ပါလက်စတိုင်းပြည်သူတွေကိုဝိုင်းပြီးအပြစ်ပေးနေတာကတော့မဖြစ်သင့်ပါဘူးလို့လည်းသူကပြောဆိုသွားပါတယ်။ယူကရိန်းနိုင်ငံမှာတော့ရုရှားဒုံးကြီးကမြေအောက်လောင်စာတူလောင်ယုံကိုတနင်္ဂနွေနေ့ကထိမှန်သွားခဲ့ပါတယ်။ရုရှားကကြီးကြီးမားမားတိုက်ခိုက်တာကြောင့်ယူကရိန်းရဲ့စွမ်းရင်ဆိုင်ရာအခြေခံဆောက်အုံတွေကိုထိခိုက်စေတယ်လို့ယူကရိန်းသမ္မတဗိုလိုဒီမာဇယ်လင်စကီကသူ့ရဲ့တနင်္ဂနွေနေ့ညဗီဒီယိုမိန့်ခွန်းမှာပြောပါတယ်။ပစ္စည်းတွေထိခိုက်ပျက်စီးပေမဲ့မြေအောက်လောင်စာတူလောင်ရေးကိုတော့အရေးပါပါတည်ရောက်မှုမရှိပါဘူးလို့ Nefto Gas Company ရဲ့အလုံးမှုဆောင်အရာရှိ Oleski Chamanosov ကပြောပါတယ်။ဒီနိုင်ငံမှာတော့ပြည်တွင်းပဋိပက္ခတွေကြောင့်အကာအကွယ်အမဲ့ဆုံးဖြစ်နေကြတဲ့ပြင်သစ်နိုင်ငံသားတွေကိုခေါ်ထုတ်ဖို့အထူးလေရင်ဆဲလို့မယ်လို့ပြင်သစ်နိုင်ငံရေးဌာနကတင်းကွေနေ့မှာပြောလိုက်ပါတယ်။ဒီနိုင်ငံမှာပြင်သစ်နိုင်ငံတာ1100လောက်နေထိုင်နေကြပြီးအများစုကနှစ်နိုင်ငံနိုင်ငံသားခံယူထားကြတယ်လို့လည်းဆိုပါတယ်ခင်ဗျာ။ယူအေရုပ်တံရဲ့မနေ့ပိုင်းစီစဉ်ကတော့ဒီလောက်ပါပဲဒီနေ့တင်းလာမနေ့စီစဉ်ထုတ်လို့ရမှုကကိုရဲမောင်းပါအခုစီစဉ်တွေကိုရေဒီယိုကလည်းမနေ့6နာရီကနေ9နာရီထိလိုက်တိုမီတာ3049နဲ့လိုက်တိုမီတာ190ပြည် VOA ရဲ့ Facebook စာမျက်နှာတွေကလည်းဖမ်းယူနားဆင်ကြည့်ရှုနိုင်ပါတယ်သောတာရှင်များနဲ့တကွာမြန်မာပြည်သူပြည်သားအားလုံးဘေးရန်ရဲ့ကင်းကျန်းမာရွှင်လန်းကြပါစေ VOA ကိုနားဆင်တဲ့အတွက်လည်းကျေးဇူးအထူးတင်ပါတယ်ကျွန်တော်တမောင်သားပါခင်ဗျာ